ဒဂါရမများတရားထိုင်တဲ့ဒဂါရမများဒိဋ္ဌံပါရမီဆိုတဲ့ဥစ္စာကတိကလည်းနိကတ်လို့ပြောတော့ကတိကနိကတ်ဆိုလို့ပြောတော့ဆိုတာဒိဋ္ဌံပါရီတဏှာကြီးကိုကိုယ်စိတ်ထဲကနေပြီးတဏှာကြီးဒိဋ္ဌံပြုမယ်ဆိုတဏှာကြီးသင်ပြည့်မှာတော့နှစ်နာရီဆိုနှစ်နာရီပြည့်မှာတော့သုံးနာရီဆိုသုံးနာရီပြည့်မှာတော့အဲ့ဒီကိုယ်စိတ်ကသတ်မှတ်လိုက်တဲ့တဏှာကြီးထိုင်မယ်ဒီတဏှာကြီးအတွင်းဟာလာပြီးတော့ငါတဏှာနဲ့ပြည့်တယ်ငါမထဘူးမွေကြီးပြက်လာလည်းငါမထဘူးမီးလောင်လည်းငါမထတော့ဘူးဆိုတာဥစ္စာအဲ့ဒီဒိဋ္ဌာဟာယူလိုက်လို့ရှင်ရှေ့အရိယသူတော်ကောင်းကြီးတွေများဟာဒိဋ္ဌာယူသွားကြဘာကြောင့်လဲအရေးတဆုံးကိုယ်၌ကြုံလာလို့လောကီလိုမြင်ဆိုင်တွေ့လာတဲ့အချိန်ကမှန်သောသစ္စာမှန်သောဒိဋ္ဌာကိုပြုရဒိဋ္ဌာပါရမီဆိုတာဘယ်လိုအသုံးချလဲလောကီမှာအသုံးချလောကီမှာအသုံးချလို့ဆိုတော့ယထာရှိမယ်ယထာရှိလိုက်တဲ့အချိန်ကမှလက်ထင်ကယထာရှိတော့ယထာရှိဒီကလေးလက်ထင်ကရှိတော့မယ်ဆိုညလိုကနေပြီးတခါတော့မှန်သောသစ္စာကိုဆိုရငါဒီဘယ်အချိန်ကနေပြီးတော့မှန်သောသစ္စာကိုဆိုတာပြောတယ်ဘုရားရှင်ကိုရောမြတ်ကြီးတဲ့ခန္ဓာ၅ပါးယုံနာတရားငါသူခဲ့တရားပြတဲ့ပုံကိုလည်းခန္ဓာ၅ပါးယုံနာတရားသူခဲ့တဏှာကြီးအတွင်းတဏှာကြီးဘွဲအတွင်းတဏှာကြီးဒိဋ္ဌာနဲ့တဏှာကြီးဘွဲဒိဋ္ဌာနဲ့သုံးဓာတ်ကြီးဒိဋ္ဌာဒိဋ္ဌာမပြည့်မချင်းငါမထပါဘူးဆိုပြီးတော့ဒိဋ္ဌာပါရမီယူခဲ့ပါတယ်မှန်သောစကားကိုဆိုပါ යි မှန်သောဒိဋ္ဌာပြုပါ යි နေပြင်သာကိုယထာရှိခဲ့လို့ရှိရင်ကျွန်ုပ်မှန်သောသစ္စာဆိုပါကကျွန်ုပ်ပွားတဲ့လာတဲ့လမ်းကိုဘေးဥပအန္တရာယ်ကင်းစင်လွတ်ပြောက်နိုင်ပါသေးတည်းမှန်သောသစ္စာဆိုပါ යි ဆိုပြီးတော့ဒီလိုဒိဋ္ဌာနဲ့ပွားလိုက်လို့ရှိရင်ဒဂါရမများပွားအောင်တော့ဒီပြန်ယထာထွက်ရှိမယ်ကိုတွဲမရှိရဘူးဒိဋ္ဌာဆိုတဲ့ဥစ္စာဒီမှာတရားဒီဇမာဒီမနေနိုင်ဘူးမှန်သောသစ္စာဆိုတာဒါကြောင့်မို့လောကီနဲ့ကတ္တိကနိကလို့ပြောတာမှန်သောသစ္စာကိုသိုခိုင်းတာကဘာကြောင့်လဲဒိဋ္ဌာယူခိုင်းတာကဘာကြောင့်ယူခိုင်းတာလဲတဲ့လောကီမှာကတ္တိသုံးပါးကိုလွန်မြောက်ပြီးတော့ဘေးဥပအန္တရာယ်ကြီးကင်းအောင်လို့ဒါကြောင့်မို့ဒိဋ္ဌာပါရမီယူကြပါဒီကတ္တိလွန်မြောက်အောင်ဆိုပြီးတော့ဒါဒိဋ္ဌာပါရမီပေးတာပါကိုယ်စိတ်ကကိုယ်သတ်မှတ်ပေါ့နှစ်နာရီဆိုရင်နှစ်နာရီတနာရီဆိုရင်တနာရီပြည့်မှာသာကွာဒီကတော့ဒိဋ္ဌံပါရမီပေးလိုက်ပါပဲပေးလိုက်တော့ဓမ္မကြီးတို့စိတ်အလိုကငါတနာရီထိုင်မယ်တနာရီပွဲထိုင်မယ်နှစ်နာရီထိုင်မယ်သုံးနာရီထိုင်မယ်ဆိုတော့ဒီလိုစိတ်သတ်မှတ်ပါစိတ်ဆိုတာကလည်းပဲတဲ့တနာရီတမာရီယူလိုက်တယ်တနာရီပေါ်မှာဝေဒနာခံစားနေရတဲ့အချိန်ကတနာရီထိုင်နေတဲ့အပေါ်မှာကာမဝစီကုသိုလ်စိတ်ယူပါဝစီကုသိုလ်စိတ်အယူပါဝစီကုသိုလ်စိတ်ရှိပါလေဒီစိတ်ကလေးပေါ်မှာတဏှာကြီးထိုင်လိုက်တဲ့ကာမဝစီကုသိုလ်စိတ်ကလေးဖြစ်နေလို့ရှိရင်ဒါကြောင့်မလို့ဒီပြင်စိတ်တွေက24နာရီရှိတော့တဲ့နဲ့ကရှိနေတဲ့စိတ်တွေကမရှိတဲ့စိတ်တွေကများပါလေကာမဝစီကုသိုလ်စိတ်မဖြစ်တဲ့စိတ်တွေကများပါလေကုသိုလ်စိတ်ကလေးကနည်းပါလေအကုသိုလ်စိတ်တွေကတည်တည်တဲ့တင်းမောတွေနဲ့တင်းလို့မကုန်နိုင်ပါဘူးဒါကြောင့်မလို့အခုတဏှာကြီးအတွင်းဟွာကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုပြောင်းတာမဲ့ဆိုတာကအကုသိုလ်နဲ့ကုသိုလ်ပြောင်းပလိုက်စိတ်ကလေးပြောင်းပလိုက်အဲကာမဝစီကုသိုလ်စိတ်ဆိုတာကကာမဝစီကုသိုလ်စိတ်ကနေပြီးယူပါဝစီကုသိုလ်စိတ်ပြောင်းယူပါဝစီကုသိုလ်စိတ်ကအယူပါဝစီကုသိုလ်စိတ်ပြောင်းအဲ့ဒီစိတ်ကလေးတွေပြောင်းသွားတယ်ဒီလက္ခဏာ၃ပါးဟာနာမ်လက္ခဏာရုပ်လက္ခဏာအတုပလက္ခဏာလက္ခဏာစိတ်မှာမျက်စိပေါက်ကလက္ခဏာအဲနာမ်ဤလက္ခဏာစိတ်မှာမတည်ဒီပြစိတ်ကြီးဖြစ်နေပြီဆိုရင်နာမ်လက္ခဏာစိတ်မှမတည်လို့ကာမဝစီကုသိုလ်စိတ်နာမ်လက္ခဏာစိတ်မှဒီသဘောလေးမှတည်မထားလို့ရှိရင်ဒီပြစိတ်ကြီးဖြစ်အကုသိုလ်စိတ်ကြီးပဲ။နဲရုပ်နာမ်လက္ခဏာစိတ်မှမရှိသေးဘူး။အဲ့ဒါကြောင့်မလို့အခုတဏှာကြီးနင်လားငါလားလောက်ကြပါ၊နှစ်နာရီနင်လားငါလားလောက်ကြပါ။ကုသိုလ်စိတ်ကြီးဖြစ်အောင်ကာမဝစီကုသိုလ်စိတ်ကြီးဖြစ်အောင်ယူပါဝစီကုသိုလ်စိတ်ကြီးဖြစ်အောင်အယူပါဝစီကုသိုလ်စိတ်ကြီးဖြစ်အောင်ဒီစိတ်တွေကိုပေး။စိတ်တွေပြင်တော့အခုနောက်ပိတ်ဆုံးသာသနာမှာစိတ်တွေပြင်ဖို့အချိန်ကြ။ဒါကြောင့်မလို့ဒိဋ္ဌာနေကိုမနေမနာတခါတပေးနော်။ဒါကြောင့်မလို့ဓမ္မကြီးတွေဒိဋ္ဌာပါရမီကိုယူကြပါလို့အတိပေးပါတယ်။ထိုင်တဲ့အခါလည်းပဲကျိုးကျိုးစားစားနဲ့လေးလေးစားစားနဲ့ပေါ့လေ။တရားထိုင်တဲ့အချိန်ခါမှာဟောနှလုံးနဲ့ကြောက်။ဆရာမှားတဲ့အတိုင်းကိုလုပ်။ဆရာမှားတဲ့အတိုင်းမှမလုပ်လို့ရှိရင်ခက်သေးတယ်။ဒါကြောင့်မလို့ဆရာကမှားလိုက်တယ်ဆရာကပြလိုက်တယ်ဒိဋ္ဌိနဲ့တဏှာအပတ်ခိုင်းတယ်။ဒိဋ္ဌိနဲ့တဏှာနဲ့အပတ်ခိုင်းတာလက္ခဏာစိတ်ကိုဝိပဿနာယာနိကဆိုတော့လက္ခဏာတင်ပေးတာလက္ခဏာစိတ်မှာရှုနေတော့လက္ခဏာစိတ်မှာမဖြစ်လို့ရှင်အကုသိုလ်စိတ်တွေဖြစ်နေတာအဲဒီတော့
ဆရာမှားတဲ့အတိုင်းနှလုံးမသွင်းလို့ရှိရင်တပြည့်စိတ်တွေဖြစ်နေလို့ရှိလို့ရှိရင်ကျူနှလုံးလည်းမသွင်းတော့ဘူးကျူတာလေးကတော့သူ့ဟာသူ့ရှူနေလက်ဝတ်တော့ကရှူနေတာပဲလက်ဝတ်တော့ကရှူတဲ့ဟာအတိပေးတယ်အခုအရှူတဲ့ဟာကိုပဋိကံလွတ်လိုက်နှလုံးကိုရတော့ဝိပဿနာသက်စိတ်ကြီးမျက်စိမေးပြီးတော့ရှူတာကိုမလိုက်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်လို့ဖောက်ကနဲ့သွားတာထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်လည်းမသိနဲ့ရှူတာသူ့ဟာသူ့ရှူနေကျူတာကဒီအတိုင်းလေးရှူနေလို့ရှိရင်ဒီအတိုင်းလေးကရှူနေမပြတ်စီနဲ့အရှူလည်းမရနဲ့သူ့ဟာသူ့ရှူနေတာကသူ့သဘောနဲ့သူဟာရုပ်ဆိုတဲ့သဘောကသူ့ဟာသူ့တကထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်နဲ့ပြောင်းလဲနေတဲ့သဘောလေးအဲစိတ်ထဲကနေပြီးမျက်စိမှိတ်ပြီးတော့ခန္ဓာကိုယ်စိတ်ကနေစိတ်နဲ့ကြည့်စိတ်နဲ့ကြည့်ဘာလို့ကြည့်ရမလဲတဲ့အကုသို့စိတ်ရှင်းမှာဆိုလို့အဲသဘောကိုတင်ပြီးလက္ခဏာကိုတင်နှလုံးသွင်းတယ်တဏှာကိုသတ်ဘယ်လိုတဏှာသတ်လဲစိတ်ကကြည့်ခန္ဓာကိုယ်မျက်စိမှိတ်ထားပြီးစိတ်နဲ့ကြည့်ရမယ်တရားဘယ်လိုရှုမလဲ။ဩဒီပေါ်ဥသိနေတာကဝေဒနာရဲ့ပညာရဲ့သင်္ခါရဝိညာဏနံခန္ဓာ၄ပါးရှိ။နံခန္ဓာ၄ပါးရှိတဲ့အ ਨੇ ကနံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်တရားကြီးက၃ရက်လောက်ကြာပို့ရအောင်။အတုကနှလုံးကိုတဏှာတတ်တော့ဝေဒနာကမဖြစ်သေးပဲဟုတ်။ဝေဒနာမဖြစ်သေးတော့တဏှာကိုအရင်တတ်။စိတ်နဲ့ကြည့်ပါ။ခန္ဓာကိုယ်ကြီးကိုစိတ်နဲ့ကြည့်။စိတ်နဲ့ကြည့်လိုက်လို့ရှိလို့ရှိရင်ဒီစိတ်ကလေးဟာဆရာမှားတဲ့အတိုင်းဟာကိုအဲ့ဒါနှလုံးပွဲမှာ။ဩငါအခုထိုင်နေတဲ့ဥစ္စာဟာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဖြူတယ်ချောတယ်စတယ်လည်းမဟုတ်ပါလား။ဒါကြီးကအတုပယုတ်တရားကြီးပဲယုတ်တရားသက်သက်ကြီး။ဒါကြီးကအနှစ်သာရမရှိဘူး။ဒီပေါ်ဥသိနေတာကဝေဒနာတွေပညာတွေသင်္ခါရဝိညာဏဖျားဟောတာ။ဒါပြဉ္ညာလို့ပြောနေတာ။အဲပြဉ္ညာလို့ပြောတာပရမတ်မဟုတ်ဘူး။သဘောတရားမှာကပရမတ်အဲဝေဒနာတင်ညာသင်္ခါရဝိညာဏပြည့်ညတ်လို့ပြောတယ်အဲ့ဒီဝေဒနာတင်ညာဝေဒနာလည်းမရှိတော့တင်ညာမပေးဘူးတင်ညာမပေးတော့သင်္ခါရကပြုမြင်မပေးဘူးပြုမြင်မပေးတော့ခံစားမှုလည်းမရှိဘူးအဲဥပါဒါခံစားမှုလည်းမရှိတော့ဘူးအဲ့တော့ဒီနာခန္ဓာဒီပါပြတ်သွားပြီဒါကြီးကပုတ်ရပါပါလားပြည့်စင်ယူရင်းရမယ်တရားကြီးပဲပုတ်ရမယ်တရားကြီးပွားရမယ်တရားကြီးအယူအယူကြရမယ်တရားကြီးလောက်စားရမယ်တရားကြီးပုဒ်တာသွားပြီးတော့ရံကုန်မြို့ဆိုလို့ရှိရင်ဆရာကျန်တော်ပြင်းဆိုင်သွားပြီးတော့ဘုရိုးနဲ့အပုတ်ခါရမယ်တရားကြီးအနှစ်သာရမရှိဘူးဘယ်မှာလဲဒိန်သရံတရားထင်မှတ်ဆရာမရှိပါလားအတုပတရားပဲဆိုတာအတုပတရားဆိုတာပြညာပြောတာသဘောသိရဘယ်လိုသဘောလဲအတုပဤသဘာဝလက္ခဏာကခန္ဓာကြီးဟာတရားအတုပနှစ်ရအတုပသုံးရအတုပလေးရအတုပလေဘုရားအတုပတရားဒီတရားအတုပဆိုတရားအတုပဆိုတော့သဘောတရားကပြုတ်ပြုတ်ပြောင်းပြောင်းလေး။ယာတိကိုမြင်းနေရ။စိတ်ထဲသဘောတရားမြင်းနေရ။ဩတရားအတုပဆိုတာချိုးလို့ဖဲလို့ရပါသေးလား။နည်းရအတုပဆိုတာတောက်တင်းတဲ့သဘောတရား။သဘောကိုသိရ။တောက်တင်းတဲ့သဘောတရား။သုံးရအတုပဆိုတာအပါဒီကွက်လာတယ်၊ညိုလာတယ်။အဲ။သုံးရကြတော့အပါဒီကွက်လာပြီးနှာခေါင်းပေါက်ကပါးစပ်ပေါက်ကသွေးပုတ်တွေညိုစိကြအဲလေးရကြတော့ယင်နေနာသွေးပုတ်ကြလာတယ်ဆိုတော့ယင်လိုက်တာယင်လိုက်လာတဲ့ယင်ကြီးဥပြီးတော့လောက်စားတော့အဲ့တော့ဒီခန္ဓာကြီးကအနှစ်သာရမရှိဘူးမိမလည်းခေါ်ပြန်ပြီယောက်ျားလည်းခေါ်ပြန်မရှိပါလားအတုပတရားကြီးပဲအနှစ်သာရမရှိတဲ့တရားကြီးပို့ရမယ်တရားကြီးအယူစုကြီးပါလားဒီအယူစုကြီးကလည်းမြဲနေသေးတာသွေးဆိုသွေးဆိုမြည်ပြီးပဲ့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 ပြီးသုံးရလေပါမှာမရှိခေါ်ရမရှိအယုတ်ရလို့ဆိုတာလဲခေါ်ရမရှိတော့ဘူးအတုပတရားဆိုတဲ့ဥစ္စာတစ်ခုပြီးတစ်ခုဟာပြောပြောပြောင်းပြောင်းလေးကတစ်မျိုးမာခြင်းကတစ်မျိုးအသားတွေကွက်ခြင်းညှို့ခြင်းကတစ်မျိုးဒါတည်းပြောင်းလာပြောင်းရုပ်ဆိုတဲ့သဘောကပြောင်းလာသွေးပုတ်ဒီပုတ်ဒီယူကြလာတာကတစ်မျိုးပြောင်းပြန်ယင်နေနာနေတာကတမျောသူပုတ်တည်းထွက်လာပြီဆိုယင်နေနာပြီယင်နေနာတော့ယင်ကြီးကဥလိုက်ပြီယင်ကြီးဥလိုက်တော့လောက်တည်းဖြစ်ပြီးလောက်စားပြီဩတမျောစီပြောင်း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 ရုပ်ဆုံးတဲ့သဘောအတုကသဘောကလည်းပြောင်းနေတယ်ပြောင်းတတ်တဲ့သဘောမဟာဘူတယောက်ကလည်းပြောင်းနေအတုကလည်းပြောင်းနေဒီလိုသိနေရခန္ဓာတွေကစိတ်ကြီးလေးပါကလည်းပဲတင်းနေတောက်နေထုံနေကျင်နေအောက်နေလည်းဥဒမတော်တင်းတာအစာတင်းတာအလဲတင်းတဲ့အဆုံးပေးတယ်အခုယောဂီတွေတမာတိရှိလာတော့
အတ္တနယ်ကနေပြီးတော့အနတ္တသဘောတရားဖျားဟောထားတဲ့အနတ္တသဘောကိုပြပြီးဖော်ကားသိတယ်ဝေဒနာတွေတစ်ခုဖြစ်လာတဲ့အချိန်ခါကျတော့ဝေဒနာရုပ်ကိုသွားတိလိုက်ပြီးဆိုရုပ်သဘောကိုလိုက်ပြီးဆိုရင်တင်းတာကိုမလိုက်နဲ့တောက်တာကိုမလိုက်နဲ့ထုံတာကိုမလိုက်နဲ့ရုပ်ဤသဘောတရားဟာခန္ဓာကဝေဒနာတွေဖြစ်လာပြီးဘယ်လိုပြောင်းတယ်လဲဆိုတာကြည့်ပြီးတော့သဘောကိုကြည့်တင်းတာကပေါ်နည်းနည်းလေးတင်းလာတယ်အဲ့ဒီတည်းပိုတင်လာမယ်အဲ့ဒီကပိုတင်လာမယ်ပိုတင်းနေတယ်တင်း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 တင်းလာတော့တာပဲတောက်နေတယ်တောက်တောက်နေတယ်တောက်လာတော့တာပဲရှင်တဲ့ရှင်ရှင်တဲ့ရှင်ရှင်းလာတာပဲပူတဲ့ပူပူတဲ့ပူပူလာတာရုပ်ဆိုတဲ့သဘောတရားပျောက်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 လွယ်ခြင်းဖောက်ပြန်တယ်သဘောတွေဓာတိယရုပ်ကိုသိရဝေဒနာကိုသွားပြီးသိလိုက်လို့ရှင်နာကိုသိရဘယ်လိုနာသိရမလဲဝေဒနာကိုသိလိုက်လို့ရှင်အော်ဝေဒနာဒီနာပါလားဝေဒနာကိုနာဝတိနာရာကြီးသိလိုက်ပြီဆိုလို့ချင်းအဲ့ဒါဥပါဒါဖြစ်သွားပညာကြီးသဘောကိုသိရမှာဩဝေဒနာသည်နာမယ်နာဤသဘောဟာဘာလဲသူသဘောကိုကြည့်သူသဘောကြည့်လိုက်လို့ချင်းဒုက္ခနဲ့ဒုက္ခဆိုတဲ့ဥစ္စာခံစားနေရတာဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပံဝေဒနာသည်နာမယ်နာဤသဘောဘာလဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်လို့ရှင်တင်းနာသဘောတင်းတဲ့သဘောလေးလည်းခံစားလိုက်ပြီမယ်တောက်တဲ့သဘောတရားလေးလည်းခံစားလိုက်ပြီမယ်ထုံတဲ့သဘောတရားလေးလည်းခံစားလိုက်ပြီမယ်အဲ့ဒါပညာပြောတာပညာပြောတာခံစားတတ်တဲ့သဘောတရားလေးသတိတာခံစားတာပဲကြောင်းနေကြောင်းနေဆိုတာကကြောင်းလဲကြောင်းလဲဆိုတာပညာလို့ပြောတာဘုမာလည်းအခုရုပ်ဆိုတဲ့သဘောကကြောင်းတယ်နာကလည်းရုပ်အပေါင်းကိုကြောင်းလဲခံစားတယ်အဲခံစားတတ်တဲ့သဘောတစ်ခုတည်းသိဝေဒနာကိုသိလိုက်ရဲ့အခုတော့ဝေဒနာမဖြစ်ခင်ကိုဘာလို့ကြည့်ရမလဲအတုပနှလုံးသွင်းပြီးတော့တခါတည်းခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်အဲ့ဒါကတဏှာကဝေဒနာကိုနာကိုရှုတာကဒိဋ္ဌိကရုပ်ကိုကြောင်းလဲကြောင်းလဲကြောင်းလဲပြီးရှုလိုက်တာကအတ္တကနေပြီးအနတ္တသဘောကိုမြောက်ကြည့်တာသင်္ခါရုပ္ပခဏ်ညာရအောင်လို့နှလုံးသွင်းခိုင်းလိုက်တာသင်္ခါရုပ္ပခဏ်ညာဆိုတာဖြစ်ပြချုပ်တာဖြစ်ပြတယ်မရှိတော့ဘူးဥဆုံးသွားတာအဲ့ဒါမှသင်္ခါရုပ္ပခဏ်ညာရတယ်လူတိုင်းလူတိုင်းသင်္ခါရုပ္ပခဏ်ညာသင်္ခါရုပ္ပသင်္ခါရုပ္ပခဏ်ညာနာမည်ပဲလူသွားသိနေတယ်ဆိုတော့လက်လို့ရှုတယ်ပြောတယ်လက်လို့ရှုလို့ရနိုင်တယ်အာကြီးနာမည်ကတရားမြာရှိမှနေတာဘာဘောကိုတီးတယ်လဲရုပ်ရုပ်နဲ့နာမ်ပေါ်မှာဘယ်လိုသိနေတယ်လဲဖြစ်ပြက်ကိုသိသလားအဲ့ဒါကြောင့်မို့သံဃာရမများဒိဋ္ဌိနဲ့တဏှာအတခိုင်းတာပဲအခုမျက်စိမဲ့ပြီးတော့တခါတည်းအတုပလက္ခဏာကိုနှလုံးသွင်းအတုပလက္ခဏာနှလုံးသွင်းလိုက်လို့ရှိရယ်သဘောတွေသိလာတယ်စိတ်ကအတုပစိတ်ဖြစ်လာပြီဆိုအတုပသဘောတရားကြီးပေါ်လာမယ်နာနဲ့ယုံနဲ့အတွဲနေအခုတော့အကောင်းစိတ်ဖြစ်တော့အကောင်းပေါ်နေရအကောင်းကိုမြင်လိုက်လို့ရှိရင်ຢာကဖြစ်တော့မှာသို့လို့စိတ်တွေဖောက်ပြန်ကုန်မှာသို့လို့အဲမရှိတဲ့စိတ်တွေဖြစ်ကုန်မှာရှိတဲ့ကပ္ပရိစိတ်ကလေးဖြစ်အောင်ကဘာလဲတဲ့အတုပစိတ်ဖြစ်အောင်ຢာကချုပ်ကုန်ຢာကခေါင်းမှာတဏှာချုပ်အောင်ဒါကြောင့်မလို့စိတ်ကလေးကကိုယ်ကိုယ်ကိုရုပ်ကိုလည်းဆွဲတယ်နာမ်ကိုလည်းဆွဲတယ်လက္ခဏာမသိလို့ဒါကြောင့်မလို့ယောဂီပုဂ္ဂိုလ်ဟာလက္ခဏာစိတ်ကုံးစိတ်ပေါ်မှမတင်နိုင်လို့ရှိရဲ့အဲ့ဒါအကုသိုလ်စိတ်မရှိတဲ့စိတ်တွေဖြစ်ကုန်မရှိတဲ့စိတ်ကအကုသိုလ်စိတ်ပဲလက္ခဏာစိတ်ကုံးစိတ်ပေါ်မှတင်ထားနိုင်လို့ရှိရင်ဇာရလက္ခဏာစိတ်ကုံးစိတ်ကဘယ်စိတ်လဲနာဣလက္ခဏာကိုလိုက်တဲ့ပုဂ္ဂိုလ်ယုတ်ဣလက္ခဏာလိုက်တဲ့ပုဂ္ဂိုလ်အတုပါဤလက္ခဏာလိုက်တဲ့ပုဂ္ဂိုလ်အဲ့ဒီလက္ခဏာသုံးစိတ်ပေါ်မှာတည်ရင်တည်မတည်ရင်တည်ပြည့်စိတ်တွေဆိုအကုသိုလ်စိတ်တွေအဲ့ဒါကြောင့်လူသေးလူမဖြစ်ဘူးလို့ပြောတာဒါကြောင့်မလို့တရားတော်မတွေလည်းပဲအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုမနေမနာတရားပြတဲ့ပုဂ္ဂိုလ်ကနေပြီးတော့ဒီလိုနှလုံးသွင်းလိုက်ပါဆိုသလက်ဆိုင်ကြီးနှလုံးသွင်းတည်ပြည့်စိတ်ဖြစ်မှာဆိုလို့ကုသိုလ်စိတ်ဖြစ်နေအောင်လို့ယူပါဝဇ္ဇကုသိုလ်စိတ်အယူပါဝဇ္ဇကုသိုလ်စိတ်အဲကာမဝဇ္ဇကုသိုလ်စိတ်အဲ့ဒီစိတ်တွေကိုတခါတည်းဖြစ်ပြီးတော့ဒီလက္ခဏာ၃ပါးပေါ်တစ်စိတ်စိတ်ပေါ်မှာတည်နေစေမတည်လို့ရှိရင်ဒီပြစ်စိတ်တွေကိုသိနေလို့ရှိရင်အဲ့ဘောရောအကုသိုလ်စိတ်အဲဒါကြောင့်မလို့တဏှာကြီးနှစ်နာရီ၃နာရီနေလာလာလာဟာဖြင့်လက္ခဏာစိတ်တီးအောင်ဆိုပြီးတော့တခါတည်းသဲကြီးခံပြီးတော့တခါတည်းဆရာမှားတဲ့အတိုင်းကိုလှုပ်လိုက်မယ်ဆိုလို့ရှိရင်ပြက်ဓမ္မကြီးတွေဓဃာကြီးတွေစိတ်တချာအဲအပယ်လေးပါလေဥစ္စာကွဲအဲဒီတော့စူးစမ်းပြီးတော့အထောက်ကြပါကနဦးစိတ်ကလေးကအတုပလက္ခဏာတင်လိုက်ပါဟ
ဩတိုက်ရပြရမှာလက်ဦးတော့အခုတော့ပြင်းရမယ်တိုက်ရပို့ရမယ်ပွားရမယ်မှတ်နေရတာကိုဒါမှတ်တယ်ခေါ်တယ်အဲ့ဒါမှားလို့မှတ်ချင်းမှားလို့မှတ်ချင်းယောနိသောမနတိကာရမှားတော့နှလုံးသွင်းခြင်းမှားတော့နှလုံးသွင်းခြင်းအခုဟာကမှားတော့နှလုံးသွင်းတာဘာလို့မှားတော့နှလုံးသွင်းတာလဲတဲ့အတုပလက္ခဏာကိုနှလုံးသွင်းရင်ကအတုပစိတ်ဖြစ်အောင်စိတ်ကိုရှုပ်နေတာအဲအတုပစိတ်ဖြစ်အောင်အတုပစိတ်ဖြစ်မှာအတုပသဘောတရားကြီးမနောဒွာရစိတ်ကပြင်းလာဒါကြီးပြက်တာမဟုတ်ဘူးစိတ်ပြက်နေတာအဲ့တော့နှလုံးသွင်းမှားနေပါလားဩဒါကြီးအတုပကြီးပါလားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ချောတယ်လည်းမရှိလှတယ်လည်းမရှိဝါတယ်လည်းမရှိဖြူတယ်မရှိမဲတယ်မရှိဒါကြီးပျက်စီးယူရမယ့်တရားကြီးပဲပြည့်ရမှာပါလားအနစ်သာရလည်းမရှိပုံရမယ်တရားပွားရမယ်တရားအယုတ်ကြရမယ်တရားငပြောတော့လက်ပတ်တုံးကမှငပြောတော့ကမှမဝင်ကားတဲ့ထည့်ပြီးစားရပြီဒီအတုပခေါင်းကြီးကိုဝေဒနာတင်ညာသင်္ခါရဝိညာဏနံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်တရားကြီးကိုအိမ်ပေါ်တင်မရသေးဆိုရင်ဘယ်လိုမှလည်းမတင်တော့ဘူးတပည့်နဲ့လည်းမဝဲတော့ဘူးနှစ်ပြားနဲ့လည်းမဝဲတော့ဘူးတပြားနဲ့လည်းမဝဲတော့ဘူးဒီအတုပါယုံကြည်ကောဘယ်လိုဝဲပါလဲအပုပ်အစိုးကြီးကိုအနှစ်သာရမရှိတဲ့တရားကြီးကိုဘယ်လိုမှမဝဲဘူးအဲအခုတော့အကောင်းကိုခင်မနေတော့အဲနာကောင်ပူကောင်မိန်းမကောင်ယောက်ျားကောင်ဒီလိုခင်မမိန်းမကောင်ယောက်ျားကောင်လက်ပဲကြည့်ပဲကိုပဲဆိုတာမရှိတဲ့တရားဒီတရားကမြင်တာအတုပါတရားပုတ်ရမယ်တရားပွားရမယ်တရားလောက်စားရမယ်တရားရေပြုတ်ရေဆိုင်ခဲကြီးလိုသူ့ပွက်ပြီးတော့ပြိုပြက်ရမယ်တရားအယိုးကျသွားရမယ်တရားဒီတရားကြီးပဲရှိအဲ့ဒီသဘောကိုသိရဒီသဘောတော့မလစ်လက်ပါနဲ့နှလုံးဒလဆက်ကြီးတွဲနေပါဒါကကုသိုလ်စိတ်သဘောပေါ်လာမယ်တဲ့စိတ်ထဲသဘောတွေကပေါ်လာမယ်တဲ့အတုပသဘောကြီးပေါ်လာပြီဆိုရင်အဲယူပစိတ်ဖြစ်ပါကြီးတခါတည်းကိုမနေမနာမအာမလက်အောင်နှလုံးသွင်းတော့မပြောက်စီနေတော့သူရှုံးလို့မလို့သဘောရှိတယ်အခုတော့မပေါ်ခင်ကိုပွားရဘုရားကပွားရမယ်လို့ဟောတာဟုတ်အဲဒါကြောင့်ဘုရားဟောတာပွားရမယ်တဲ့မဲကဘယ်လိုဟောတာလဲပွားမှုသရေခြင်းမဲကသစ္စာပဲပွားမှုယုံနာခြင်းဒုက္ခသစ္စာပဲပေမှုလောဘခြင်းသမုဒိယသစ္စာပဲချုံမှုတဏှာခြင်းနိရောဓသစ္စာပဲသစ္စာလေးပါအဲပွားလိုက်တာကတော့ဩပျက်စီးယူရင်ရမယ်တရားကြီးပါလားလက်လည်းမရှိကိုယ်လည်းမရှိခေါင်းလည်းမရှိမိမလည်းမရှိယောက်ျားလည်းမရှိချောလည်းမရှိလှလည်းမရှိဝလည်းမရှိပုတ်ရမယ်တရားပွားရမယ်တရားအယိုးကြရမယ်တရားလောက်စားရမယ်တရားငါလည်းမရှိသူလည်းမရှိပါလားအတုပါသဘောတရားကြီးပါလားလို့အဲ့ဒါပြညာအယုံပြုတ်ပြီးပွားနေ။နောက်ကျတော့သဘောတရားကြီးပေါ်လာလိမ့်မယ်။စိတ်ထဲကမြင်လာလိမ့်မယ်။အတုပါသဘောတရားကြီးပေါ်လာမယ်။ပုတ်တဲ့သဘောတရားအယုံစုကြီးပေါ်လာလိမ့်မယ်။ပွားများခြင်းကြောင့်မလို့အကျိုးတရားကြီးသဘောပေါ်လာပြီးပေါ်လာတဲ့ကောကဒီယုတ်နဲ့ဒီနာပေါ်လာပြီးယုတ်နဲ့နပါဖြစ်လာပြီးဖြစ်လာတဲ့ကောဒီအပေါ်မှာအပုံကြီးပေါ်လာတော့စိတ်ထဲကမြင်နေမြင်လာတော့ဒီစိတ်ဟာကအပုံကြီးကိုမညှို့ချင်တော့ဘူးညွန်လာပြီးဆက်ထုတ်လာပြီအဲညွန်တဲ့တပြိုင်နဲ့တည်းမလိုချင်တော့ဘူးတဏှာချုပ်ပြန်ပြီရုပ်ပေါ်မှာတဏှာချုပ်ပြီအဲဒါကြောင့်မလို့ပွားပါလို့ဒလဆက်ကြီးပွားမပွားဘဲနဲ့ဒီမဲ့နှာသီးရဖွက်တာဝင်နာဝတ်ထွက်တာလေဒါသမာဓိပဲရှိတယ်ဝိပဿနာဆိုတာပွားရမှန်တော့နှလုံးသွင်းနေရဝိပဿနာယာနိကသက်သက်ဩဒါကြပျက်စီးယူရမယ်တရားကြီးပုတ်ရမယ်တရားကြီးပွားရမယ်တရားကြီးအယုတ်ကြရမယ်တရားကြီးအနှစ်သာရမရှိတဲ့တရားကြီးငါလည်းမရှိသူလည်းမရှိငါပြောတော့လက်ပန်းတော့ကမှငါပြောတော့ကမှပုံဝင်ငါတဲ့ထည့်ပြီးချက်စီတော့စားရသေးတယ်လက်ပန်းတော့ကမှဖနှက်ခုတ်ရသေးတယ်အဖိုးတံပါသေးလားဒီခန္ဓာကြီးကအနှစ်သာရမရှိတဲ့တရားကြီးပါလားပျက်စီးယူရင်းရမယ်တရားကြီးအဲ့ဒါဘုရားကပျက်စီးယူရင်းတဲ့တရားကြီးကိုမမြဲတဲ့တရားတဲ့ဖြစ်ပျက်တဲ့တရားလို့ပြည့်ညံ့လို့ပြောတာကြည့်ရပါကသဘောတရားတွေကိုဘယ်လိုကြည့်ရမလဲပုံလာလိုက်ကွာလာလိုက်အယိုးချသွားလိုက်ပြောင်းလဲပြောင်းလဲပြီးတော့ဖောက်ပြန်နေတယ်သဘောကြည့်ရဘုရားကအဲ့ဒါဖြစ်ပြတယ်အဲ့ဒါမမြဲဘူးတဲ့
တလက်ဆိုင်ကြီးပြောင်းလဲဖောက်ပြန်နေတဲ့ယုံနေတာမမြဲဘူးတဲ့ဖြစ်ပြနေတယ်အဲ့ဒါပြင်းရလို့ပြောတာဖရာကဒီကိုကတိရပါကဘာလဲသဘောကြီးကိုသိနေရမယ်အတုမသဘောကဘယ်လိုပြောင်းလဲပြောင်းလဲပြောင်းလဲနေရလဲဆိုဓာတ်ကြီးလေးပါကလည်းဘယ်လိုပြောင်းလဲနေသလဲတင်လိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ပူလိုက်အီးလိုက်လှုပ်လိုက်ပြောင်းလဲနေတယ်အဲပြောင်းလဲတဲ့သဘောတရားဖရာကအဲ့ဒီပြောင်းလဲနေတဲ့သဘောတရားကမမြဲဘူးတဲ့ပြောင်းနေတယ်အဲ့ဒီမမြဲတဲ့တရားပါလေတဲ့ဖြစ်ပြနေတယ်လို့ပြညာလို့တကပြောပြကိုကတိရပါကပြောင်းလဲတဲ့သဘောတရားလေးသာသိတာလွတ်ရောမမှန်လေးဆိုပါအဲ့တော့အာနိသင်ဆရာကဒီလိုနှလုံးသွင်းလိုက်ပါဆိုနှလုံးသွင်းဇလဆက်ကြီးနှလုံးသွင်းနော်မှားတဲ့အတိုင်းလုပ်ပဲဒီလိုနှလုံးသွင်းပါအဲမသွင်းမဲနဲ့ကျူတာလေးရှူပြီးတော့တခါတည်းနှလုံးမသွင်းဘူးဆရာကခိုင်းပါလေအသားနဲ့နှလုံးမသွင်းဘူးနှစ်လိုက်မှနှလုံးမသွင်းတော့ဗာလေပြင်းလာနှလုံးမသွင်းတာပြင်းလို့ပြင်းလာတဲ့တပြိုင်တည်းရှူလည်းမရှူတော့ဘူးတော့ကြနှုံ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 သွားပြီးတော့ကြဖတ်ခနဲ့ဆိုငှက်လဲအော့မဲ့ဝင်သွားပါရောအဲ့ဒါမဲ့ပဲအဲ့ဒါမဲ့ပဲဘာမဲ့လဲလို့ပြောလို့ပြောစရာရှိရအဲ့တဲ့မဲ့ပြင်းလာတော့အဲ့ဖတ်ခနဲ့ဆိုအဲ့ဒါကြအဲ့ဒါမေ့သွားတာပဲအဲ့ဒီမေ့သွားရင်မဲ့ပဲလေအဲ့ဒါအခုလောကကြီးမှာအဲ့ဒါမဲ့တယ်အဲ့ဒါအဲ့တဲ့မဲ့ခေါ်တယ်။ငဲနှလုံးမသွင်းဘူး။နှလုံးသွင်းရမယ်။မှန်သောနှလုံးသွင်းခြင်းရောနေသောမနတိကာရတဲ့ဘုရားဟောတာ။အဲ့တော့မှန်သောနှလုံးသွင်းနေရမယ်။အော်ဒါကျပျက်စီးရမှာပါလား။ပုတ်ရမှာပါလား။အယိုးစုကြီးပါလား။အနှစ်သာရမရှိတဲ့တရားကြီးပါလား။အဲ့ဒီတော့နှလုံးသွင်းနေရမယ်။အတုပလက္ခဏာကိုနှလုံးသွင်းနေရမယ်။တရားကြထိုင်မှပြလာတော့ဝေဒနာတွေဖြစ်လာတယ်။ဝေဒနာတွေဖြစ်လာတဲ့အချိန်ကဘာကိုရှုသွားမလဲ။ဝေဒနာနာကိုရှုဩယုတ်နဲ့နာနဲ့ပြောင်းလဲဖောက်ပြန်တဲ့သဘောတရားပြောင်းလဲညှုပ်ပြီးခံစားတတ်တဲ့သဘောတရားနာယုတ်နှစ်ပါးတစ်ထပ်ပြီးဖြစ်နေတာဝေဒနာပဲဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာဒီနာညာဤသဘောဘာလို့တတ်တယ်သူသဘောရှိသူသဘောရှိလိုက်လို့ရှင်သူသဘောတွေ့ရောဗျာဘယ်လိုတွေ့မလဲတင်တာလဲခံစားတယ်တောက်တာလဲယုတ်ဝေဒနာခံစားတယ်ဆုံးတာလဲခံစားတယ်အောင့်တာလဲခံစားတယ်ကြိုက်လိုက်တာလဲခံစားတယ်ပြတ်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်အဲရတာလည်းခံစားတယ်ခံစားတာပဲရှိတယ်လှုပ်တယ်ရွတယ်ပူတယ်အေးတယ်ဖြစ်တယ်ပြတ်တယ်ဆိုတော့စိတ်တေခါရတွေချုပ်ကုန်ပါပြီညာဒိဋ္ဌိနဲ့တဏှာနဲ့တခါလဲသိရင်နှိပ်ပါရတယ်အဲ့တော့အခုပေးလိုက်တာဝေဒနာကိုရှုပုံကိုပေးလိုက်တာကဒိဋ္ဌိသာခန္ဓာကြီးကိုအတုပါကြီးနှလုံးသွင်းပြီးတော့တင်ရှုလိုက်တာကတဏှာသာဒိဋ္ဌိနဲ့တဏှာသိရင်နှိပ်ပါပဲအဲ့ဒါမှားတဲ့အတိုင်းလာလို့ရနိုင်တယ်မှားတဲ့အတိုင်းမှာမလုံလို့ရှိလို့ရှိရင်ရှူတာလေးရှူပြီးတော့နှလုံးမသွင်းဘူးနှလုံးမသွင်းရင်ဘယ်တော့မှမရဘူးနှလုံးသွင်းပါမှန်တော့နှလုံးသွင်းပါအဲအိတ်ရှင်တာနဲ့ပြင်းတာနဲ့ဒီနှလုံးရှောင်သရာဝရိယတတိအဲ့ဒီသုံးဌာနဘိုလ်ဘိုလ်ကြီးသုံးပုံရအောင်လုပ်တာသရာဆိုတာကအယုကြည်ကြည်အီခန့်ကလူသိရင်သိမသိတရားရဟဲ့ဒီစိတ်ဝရိယဆိုတဲ့ဥစ္စာငါဆရာမှားတဲ့အတိုင်းကဝရိယနဲ့နှလုံးသွင်းနေမယ်အဲ့ဒါဝရိယပဲတတိဆိုတာကဘာလဲဝေဒနာတစ်ခုပေါ်လာတယ်တင်းတာပေါ်လာလို့တင်းတယ်လို့သွားသိလိုက်မှဆိုလို့တတိကအမြဲတမ်းထားတင်းတာပေါ်လာစိတ်ကြောက်ရမှာဘူးအကုသိုလ်စိတ်ကနေဒီကုသိုလ်စိတ်ကြောက်တင်းတာပေါ်တော့တင်းတယ်လို့သိလိုက်မှဆိုလို့မင်းတင်းတာမဟုတ်ဘူးရုပ်ဆိုတဲ့သဘောတရားပြောင်းလဲတယ်နာဆိုတဲ့သဘောကပြောင်းလဲညှုပ်ပြီးခံစားတယ်နာယုံနှပါတတ္တိဖြစ်နေတာဝေဒနာခန္ဓာဝေဒနာခန္ဓာတာပြည့်ဝေဒနာသာတိလားဝေဒနာဒီနာပါလားနာဤသဘောပါလို့တာလဲသူသဘောလိုက်ကြည့်လိုက်သူသဘောလိုက်ကြည့်လိုက်ပြီဆိုရင်တင်းတဲ့သဘောလဲခံစားလိုက်နေမယ်တောက်တဲ့သဘောလေးလဲခံစားလိုက်နေမယ်ထုံဝန်လာတဲ့သဘောလဲခံစားလိုက်နေမယ်အောက်လာတဲ့သဘောလဲခံစားလာလိမ့်မယ်သူကခံစားတတ်တဲ့သဘောတသက်ကလေးသဘောလေးကိုသိတာအဲဒိဋ္ဌိနဲ့တဏှာနဲ့စပ်ပေးလိုက်တာပဲအဲနာဖြစ်ပြတဲ့ထုံးလိုက်မယ်ကြိုးစားပြီးနှလုံးသွင်းပါတရားဆိုတဲ့ဥစ္စာတထိုင်နေတယ်အပယ်လွတ်တယ်နော်တရာအရေးကြီးတယ်ဘုရားကလည်းဟောထားတာပဲတရာ
တရာဘူဝရိယဘူတတိဘူတမာရီဘူပညာဘူဘုံငါးပါးရှိငါဆရာခိုင်းနိုင်လို့မယ်ပြင်လဲမပြင်နဲ့ဆိုင်လိုက်တဲ့အချိန်ခါမှာမပြင်ပါနဲ့အဲပြင်မယ်ဆိုလို့ရှိရင်သဘောမဆုံးပါဘူးသဘောကိုလိုက်ကြည့်ပါဒါကြောင့်မို့အခုဝေဒနာပြင်လာရင်ပြင်းပြင်းကလေးအဲ့ဒီတော့ရှူသွားတယ်အဲဝေဒနာပြင်းတယ်မရှူဘဲနဲ့မှိတ်လိုက်မယ်ဆိုရင်ဝေဒနာမခံနိုင်ဘူးအဲ့ဒီတော့ဝေဒနာခံနိုင်ရေရှိအောင်ပြင်းပြင်းလေးရှူသွားအခုတော့သဘာဝလေးတယ်တောင်းတဲ့ဟာလေးကိုသိလိုက်ကာနာလေးသိတောင်းတာလေးသိကာနာလေးသိတောင်းတာလေးသိကာနာလေးသိဒါလေးပဲသိပါအဲကြာကြာထိုင်မှများလာတော့ဓကမာကြီးတွေဓကာကြီးတွေကိုယ်သတ်မဲ့ရုပ်ပေါ်လာနိုင်မယ်ဒါကြောင့်တရားနှလုံးကျင့်ကြအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာမေးလိုက်လို့ရှိရင်ဘယ်ယုတ်ကသတ်မလဲလို့မေးလိုက်လို့ရှိရင်ကိုယ်သတ်မဲ့ယုတ်ကိုသိအခုထိုင်နေတဲ့ယောဂီတွေဟာပထဝီဓာတ်ကလည်းသတ်ချင်သတ်မယ်အာဘောကသတ်ချင်သတ်မယ်တေဇောကသတ်ချင်သတ်မယ်ဝါယောသတ်ချင်သတ်မယ်ဓာတ်ကြီးလေးပါတစ်ပါးပါသတ်လိုက်ကနှုတ်ဥဆောင်တက်လာတဲ့ယုတ်ဟာငါသတ်မယ်လို့တစ်ထစ်ချမှတ်ကနှုတ်ဥဆောင်တက်လာတဲ့ယုတ်ဟာဘယ်ယုတ်ကဥဆောင်တက်လာမလဲလွယ်လွယ်လေးနဲ့သိပြီးတော့ညာညာကြည့်မလိုက်ရပါဘူးအခုဟာကနောက်ပိတ်ဆုံးသာသနာအလွယ်ဆုံးနေနဲ့ယထာမရှိဘူးမော်တော်ကားမရှိဘူးလေးရမြဖောကာကိုစီးမယ်အလင်းအမြဝတိဘော်လုံးမှာအလင်းအမြနေသိလို့လွယ်လွယ်လေးနဲ့အတူချုံးမယ်ဝိပဿနာဆိုတာဖြတ်လန်းလာလိုက်မယ်အဲဒီတော့သိကလေးကမပြောင်းပါနဲ့တောနာလေးသိကာနာလေးသိတောနာလေးသိကာနာလေးသိဒါပဲသိအဲသိပါများလာတော့ကြာကြာထိုင်ပါများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အခါဝေဒနာဖြစ်လာလေဝေဒနာသိလိုက်ပြီဆိုလို့ရှိရဲ့အဲဘာလို့သိရမလဲတင်းနာပေါ်လာလို့တင်းနေလို့သွားသိရင်တင်းနေလို့မသိပါနဲ့တောင်းနာပေါ်လာလို့ရှိရင်လည်းတောင်းနေလို့မသိပါနဲ့ထုံနာပေါ်လာလို့ရှိရင်ထုံတယ်လို့မသိပါနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့မသိပါနဲ့ဘာကိုသိရမလဲတဲ့ဝေဒနာပေါ်လာပြီဖယားဟောထားတယ်ဝေဒနာနာနဲ့အဲတို့လိုနေနဲ့ဤသိအောင်ဘာကိုသိမလဲဝေဒနာတစ်ခုပေါ်လာပြီဝေဒနာတစ်ခုပေါ်လာလို့ရှိရင်ဝေဒနာကိုနာတာမသိပဲနဲ့ဝေရณะခန္ဓာကိုသိဝေရณะခန္ဓာပါလဲတင်းနာပေါ်တော့တင်းတယ်လို့သွားပြီးနာနာသိနာယုတ်နှစ်ပါးတစ်ခါတည်းဖြစ်နေတဲ့ဥစ္စာအဲ့ဒါခံစားနေတာကိုတင်းတယ်လို့ခံစားနေတာဝေရณะခံစားတာနာတင်းတယ်လို့မသိပါနဲ့တောင်းတယ်လို့မသိပါနဲ့တင်းနာပေါ်လာလို့ရှိရင်လည်းအော်နာယုတ်နှစ်ပါးတစ်ခါတည်းဖြစ်နေတာဝေရณะခန္ဓာပဲဒါပဲသိကနဦးစိတ်ကလေးကဝေရณะခန္ဓာကိုသာသိတာတင်းနာပေါ်လာရင်ဝေရณะခန္ဓာပဲသိတောင်းနာပေါ်လာရင်ဝေရณะခန္ဓာပဲသိထုံနာပေါ်လာရင်ဝေရณะခန္ဓာပဲသိအောင်းနာပေါ်လာရင်ဝေရณะခန္ဓာပဲသိပူတာပေါ်လာလဲဝေရณะခန္ဓာပဲသိတင်းနေတောင်းနေထုံနေခြင်းနဲ့ပူတယ်လို့ဒီလိုသွားသိရင်ဝေရณะတဏှာကုန်နေပြီဝေရณะမှာတိတိဖြစ်နေပြီအဲဝေရณะမှာပညာပါနေတယ်ဝေရณะကိုပညာလွတ်ရအောင်ဟာကိုတင်းနေတောင်းနေထုံနေခြင်းနဲ့အောင်းနေလို့ပညာလွတ်သွားအောင်ဘာကိုရှုရမှာလဲတဲ့တင်းနာပေါ်လာလို့ရှိရင်အော်ရုပ်ဆိုတဲ့သဘောကပေါ်တတ်ယုတ်တော့ပဲနာနဲ့ယုတ်နဲ့တခြားတိဖြစ်တင်းနာပေါ်လာတော့တင်းတယ်လို့သိတယ်နာနာယုတ်နှစ်ပါးတခြားတိဖြစ်နေတာဝေရณะခန္ဓာပဲဒါပဲသိဝေရณะခန္ဓာဒီတစ်လုံးနဲ့ကိုသိတာနောက်စိတ်ကြောက်ပြိမ့်မယ်အဲဒါကဟိုတဲ့ဝေရณะပေါ်လာလို့ဝေရณะကိုပေါ်လာမှာတင်းနာပေါ်လာရင်တောင်းနာပေါ်လာရင်ဝေရณะခန္ဓာသာသိဝေရณะခန္ဓာနာကိုလိုက်ရတင်းနာကိုမလိုက်ရဘူးအချိုးတရားကိုမလိုက်ရဘူးတင်းနာကိုမလိုက်နဲ့တောင်းနာကိုမလိုက်နဲ့ဝေရณะခန္ဓာကိုသိပြီးအဆုံးလိုက်အဲ့ဒီဝေရณะကိုအဆုံးလိုက်လိုက်အဲ့ဝေရณะပေါ်လာလို့ရှင်အဲ့တော့အတိတ်ကကံပါလာတဲ့ကမထတမထ40ရှိတယ်တမထ40ရှိတော့ပဋိကာမနမိတ်ဆိုတော့ပေါ်ရတချို့လည်းပဲစိတ်အာယုံထဲမှာမျက်စိနဲ့မြင်ရတယ်လို့စိတ်နာရီဝါရာရီဖြူရာရီမဲရာရီပြာရာရီပရမညာယောင်နေများယောင်နေဓာရီပေါ်လာအသိနေပေါ်လာပြီဆိုလို့ချင်းတခုပြီးတခုတခုပြီးတခုအဲ့ဒီဟာဘာလို့ရှိရမလဲတခုပြီးတခုဟာစိတ်နဲ့ဝါတယ်ဖြူတယ်မဲတယ်ပြောင်းလဲနေတဲ့သဘောတရားကိုကြည့်
စိတ်နာကပေါ်တယ်စိတ်နာကပြစ်တယ်နေတာကပေါ်တယ်နေတာကပြစ်တယ်ဖြူတာကပေါ်တယ်ဖြူတာကပြစ်တယ်မဲတာကပေါ်တယ်မဲတာကပြစ်တယ်အဲ့ဒီလိုပေါ်လာပြီဆိုလို့ချင်းအော်ရုပ်ဆိုတဲ့သဘောတရားတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲနေပါလားလို့စိတ်နဲ့ဝါတယ်ဖြူတယ်မဲတယ်လို့ဒီလိုသွားမသိနဲ့အဲ့ဒီလိုသိလိုက်ပြီဆိုရင်ဝေဒနာသိညာအဲဝေဒနာသိညာလွတ်သွားအောင်ဒုက္ခဝေဒနာကိုလွတ်သွားအောင်သိနေဝါရဖြူရမဲတယ်ဆိုတာအော်တစ်ခုပြီးတစ်ခုပြောင်းရုပ်ဆိုတဲ့သဘောတရားအသိရောက်ပါပြောင်းလွယ်ခြင်းသဘောတရားသာရှိပါလားလို့ဒီလိုသိအသိရောက်ပေါ်လာရင်စိတ်အရောမြင်တာလည်းတရားပဲအဲမြင်တာဘာကမြင်တာလဲတဲ့စိတ်ကမြင်တာမြင်တာဘာမြင်လဲအသိကိုသွားမြင်တာဖြူလာတဲ့သဘောတရားတွေဖြူလာတဲ့အသိမဲလာတဲ့အသိဝါလာတဲ့အသိနီလာတဲ့အသိပြာလာတဲ့အသိသိလာတဲ့အသိအဲ့ဒီအသိတွေပေါ်လာတယ်ပေါ်လာပြီဆိုရင်ဖြူတယ်မဲတယ်စိတ်ညဝါတယ်လို့ဒီလိုမသိနဲ့အဲ့ဒီလိုသိရင်ပြင်ညမရှိတဲ့ကြာယူသွားသိရှိတာကဘာလဲတဲ့အသင်းရုပ်တရားတဲ့ရုပ်ဤသဘောတရားကဘာလဲအသင်းရုပ်ဤသဘောတရားကပြောင်းလဲနေတဲ့သဘောတရားအနတ္တပြောင်းလဲတဲ့သဘောတရားကိုသာသိတိုးတိုးနဲ့ပြီးတာနော်နောက်လဲရှုလဲရှုတတ်ဖို့အဲဝေဒနာပေါ်လာလို့ရှိရင်ဝေဒနာခန္ဓာကိုခံစားမှုသဘောဝေဒနာခန္ဓာကိုသိရမယ်ဝေဒနာပေါ်လာရင်နာရယ်ကြီးနာရာကြီးကိုမရှုနဲ့ကြိုက်ခါကြီးမရှုနဲ့သံသရာလာစားပြတဲ့ကနားရဲကြိုက်တယ်သိတာအချိုးတရားကြီးတရားကြီးရှုလို့ဒီမှာဒိဋ္ဌိမပြုတ်ဘူးဝေဒနာခန္ဓာကိုရှုမှဒိဋ္ဌိပြုတ်မယ်အဲဝေဒနာခန္ဓာကိုသာရှုဩရုပ်နဲ့နာနဲ့တစ်ချက်ချင်းဖြစ်လာပါလားတင်းတာပေါ်လာတော့တင်းတယ်လို့သိတဲ့နာမ်လေးပဲနာမ်ရုပ်နှစ်ပါးတစ်ချက်ချင်းဖြစ်တာခံစားဖို့သဘောဝေဒနာခန္ဓာပဲဒီလိုသိအဲသိနာဝါဒဖြူတာတွေမင်းလာရဲ့ဒါအတိတ်ကကံပေါ်လာတာအတိတ်ကကိုကအသိရှုလာဒုက္ခပရိပိတာပုဂ္ဂိုလ်အသိရှုလာတယ်အဲ့ဒါတွေတရားပဲအဲအဲ့ဒီလိုပြောင်းလဲတဲ့သဘောတရားတွေကိုသာရှိအသိတွေတစ်ခုပြီးတစ်ခုဘယ်လိုပြောင်းလဲပြီးတော့ပေါ်ပြီးတော့ပြောင်းလဲနေတယ်လို့ဆိုတာကိုရှိအဲဝေဒနာဝေဒနာပေါ်လာရင်ဝေဒနာခန္ဓာကိုရှုအဲဒီကြားထဲမှာသံဌာနာကြီးတွေပေါ်လာတယ်ဖယားတွေပေါ်လာမယ်ယဟန္တာတွေပေါ်လာမယ်အဲခွေးတွေဝက်တွေနွားတွေကြက်တွေပေါ်လာမယ်ဒီလိုသံဌာနတွေပေါ်လာမယ်ဆိုလို့ရှိရဲ့ဘာကိုနှလုံးသွင်းရမလဲဩအတုပကြီးပဲအယုစုကြီးပဲခွေးပဲဝက်ပဲနွားပဲယဟန္တာပဲဖျားပဲဆိုတာပြည့်ညတ်ကြီးပဲညင်းနေတဲ့ဥစ္စာအတုပတရားကြီးပုတ်ရမယ်တရားအယုကြရမယ်တရားပါလားဆိုအတုပနှလုံးသွင်းလိုက်သံဌာနတွေပေါ်လိုက်အတုပနှလုံးသွင်းဖို့ဒါရှုဖို့ရှုနည်းတွေပေးတာသံဌာနတွေပေါ်လာရင်ရှုဖို့ရှုနည်းအသိတွေပေါ်လာရင်ရှုဖို့ရှုနေဝေဒနာတွေပေါ်လာရင်ရှုဖို့ရှုနေသုံးဌာနပေးတယ်ဝေဒနာတွေပေါ်လာလို့ရှင်တင်းတာပေါ်လာလို့ရှင်တင်းတယ်လို့သိတယ်နာမလားသိညာလိုက်နာယုနပါတစ်ခါကြီးဖြစ်နေတာဝေဒနာခန္ဓာပဲလို့သာသိဝေဒနာခန္ဓာကိုသာသိအသိတွေပေါ်လာလို့ရှင်တစ်ခုပြီးတစ်ခုပြောင်းလဲတဲ့သဘောလေးကိုကြည့်ဩအသိရုပ်ဤသဘောတရားဟာသူ့သဘောကဘာလဲပြောင်းလဲနေပါလားဒီလိုကြည့်ပဲလို့ပြောင်းလဲနေတယ်လဲဆိုတာသဘောကိုလိုက်ကြည့်ရေကြီးတော့တောင်သဘောတရားတွေပေါ်လာတယ်ကိုယ်တောင်ပေါ်လာတယ်ပြောင်းသွားတဲ့သဘောတရားကိုကြည့်အသိနေပြောင်းလဲတဲ့သဘောတရားကိုသာကြည့်အဲ့ဒါပါလဲတဲ့အဲ့ဒီပေါ်အမြင်ပေါ်မှာဒိဋ္ဌိပြောင်းအောင်လို့အဲဝေဒနာပေါ်မှာဒိဋ္ဌိပြောင်းအောင်လို့သံဌာနပေါ်မှာဒိဋ္ဌိပြောင်းအောင်လို့အဲဒိဋ္ဌိပြောင်းအောင်ပေးနေတာဝေဒနာကိုနာရာကြီးကိုရှုရင်ဒိဋ္ဌိကြိုက်တာကြီးကိုရှုရင်ဒိဋ္ဌိပူလာကြီးကိုပူတယ်ပူတယ်ပူတယ်လို့ဆိုရင်ဒိဋ္ဌိကြိုက်တယ်ကြိုက်တယ်လို့ဆိုရင်ဒိဋ္ဌိဘာလို့ရှုရမလဲ။ဩရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာပဲနာမ်ကိုရှုဝေဒနာခန္ဓာနာမ်နာမ်ကိုသာရှုတာအကျိုးတရားတွေပူတယ်အေးတယ်လှုပ်တယ်ရွာတယ်ဆိုတဲ့အကျိုးတရားတွေချုပ်ကုန်နေတယ်အဲဝေဒနာခန္ဓာသာရှုပါအဲအသိနေပေါ်လာမယ်တဲ့အသိနေပေါ်လာပြီဆိုလို့ရှိရင်ဘယ်လိုပေါ်တယ်ဘယ်လိုပြောင်းလဲတယ်ဆိုတာကိုကြည့်ပြောင်းလဲတဲ့သဘောကိုကြည့်တခုပြီးတခုစိန်တာကပေါ်စိန်တာကပြက်နေတာပေါ်နေတာကပြက်ဖြူတာပေါ်ဖြူတာပြက်ဝါတာပေါ်ဝါတာပြက်မဲတာပေါ်မဲတာပြက်တခုပြီးတခုပြက်လိုက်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 ဆိုတာအဲ့ဒါပြောင်းလဲနေတဲ့သဘောတရားလေအဲ့ဒီပြောင်းလဲတဲ့သဘောတရားကိုတိအောင်ရှုအဲ့ဒါဒုက္ခပရိဒါပုဂ္ဂိုလ်ဝေဒနာတွေပေါ်လို့ဝေဒနာခန္ဓာကိုရှုတဲ့ပုဂ္ဂိုလ်ကဒုက္ခပရိဒါပုဂ္ဂိုလ်ဒုက္ခပရိဒါဒုက္ခပရိဒါပုဂ္ဂိုလ်ရှိနာကပ္ပထရှုလာတဲ့ပုဂ္ဂိုလ်ရှိအသိကအသိကမထရှုလာတဲ့ပုဂ္ဂိုလ်ရှိအတုပကမ္မထရှုလာတဲ့ပုံကိုရှိတယ်အခုတရားနှလုံးကိုအာနာပါနသတိကိုယူလိုက်တယ်တောနာလေးသိကာနာလေးသိတောနာလေးသိကာနာလေးသိတောနာလေးသိကာနာလေးသိဒါလေးပဲသိနေတော်ကြသူ့ဟာသူပေါ်လာတယ်ပြစ္ဆုတ်ပါပေါ်လာတဲ့တရားကိုတရားပဲပါ
အတိတ်ကရှင်းလာတာအခုလည်းတရားဓမ္မများအတိတ်ကရှင်းလို့အခုရှင်းတာအတိတ်ကမှမရှင်းလို့ရှင်းအခုဘယ်တော့မှမရှင်းဘူးရှင်းတဲ့ပုံကအယူလို့တောင်ပြောသေးတယ်အဲအတိတ်ကရှင်းလို့အခုရှင်းတဲ့ပုံကလည်းအလောင်းကြီးတွေဘာလောင်းကြီးတွေလဲတဲ့ရဟန္တာလောင်းကြီးတွေအနာဂတ်လောင်းကြီးတွေသံဃာကလောင်းကြီးတွေသောတာပန်လောင်းကြီးတွေမရှင်းတဲ့ပုံကအဲဒါကလောင်းမလားတဲ့ဘယ်တော့မှမလောင်းဘူးရှင်းမှမရှင်းပဲတဲ့အခုရှင်းတဲ့ပုံကအရိယာတွေအလောင်းကြီးတွေမရှင်းတဲ့ပုံကအလောင်းဆိုတာပဲမလောက်ပါမလို့ပဲနဲ့ဘယ်ကလာလောင်းအဲအခုရှင်းတဲ့ပုံကအလောင်းလာမှကြည့်ရရမယ်အခုဟာဒိဋ္ဌိပြောအောင်လို့ပြေးတာနော်စိတ်ကလေးကဘယ်ပေါ်ကလဲတဲ့မရှိတဲ့ပုံမှာပယ်လိုက်ပြီးရှိတဲ့ပုံမှာသိအောင်လို့ဒိဋ္ဌိပြောအောင်လို့အခုတရားတော်မှာပြပေးနေတာအဲဒီတော့ဝေဒနာတစ်ခုပေါ်လာတယ်တဲ့ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါရှိကနဦးပေါ်လာတဲ့ဓာတ်ကိုသိကနဦးပေါ်လာတဲ့ဓာတ်ဟာအခုလာရောက်ထိုင်းနေတဲ့တရားတော်မှာပထဝီဓာတ်ကသတ်မဲ့ပုံကိုပါမယ်အာဘောဓာတ်ကသတ်မဲ့ပုံကိုပါမယ်တိသောတက်ကသမဲ့ပုဂ္ဂိုလ်ပါမယ်။ဝါယောတက်ကသမဲ့ပုဂ္ဂိုလ်ပါမယ်။ဓာတ်ကြီးလေးပါတဘာဝသတ်လေး။ဒီဓာတ်ကြီးလေးပါတဘာဝသတ်မယ်ဆိုလို့ချင်းပထဝီတက်ကသမဲ့ပုဂ္ဂိုလ်ကြတော့တင်လာမယ်တောင်းလာမယ်ထုံလာမယ်ကျင်လာမယ်အောက်လာမယ်ကိုက်လာမယ်အဲ့ဒါပထဝီတက်ကသမဲ့။အာဘောတက်ကသမဲ့ပုဂ္ဂိုလ်တော့အခုအာနာပါနသတိကိုယူလိုက်တဲ့အချိန်ခါယင်နဲ့နှောင်းနဲ့ကြက်တက်လာလိမ့်။ကြက်တက်လာပြီးတော့ကြက်တက်သဘောကြက်တက်လာပြီးဆိုဝေဒနာကြက်တက်သဘောဆိုရင်ဟောကြက်တာပေါ်လာတော့ကြက်တယ်လို့သိတဲ့နာမည်နာယူလပတစ်ခါတိဖြစ်တာဝေဒနာခန္ဓာသာရှိတယ်ကြက်တယ်လို့များပေါ်မသိလိုက်လား။ကြက်တယ်လို့သိရင်ပြညာမရှိတဲ့တရားကြီးသွားသေးတယ်အဲကြက်တယ်သဘောဘယ်လိုပါသိနာလားသိနာကိုလိုက်အဲအဲ့ဒါအာဘောကသမဲ့ပုဂ္ဂိုလ်တေဇောကသမဲ့ပုဂ္ဂိုလ်ကြတော့ကနဦးဆရာကြီးထိုင်းလာတော့အောက်ကအမားနဲ့ကိုနဲ့တွေ့လိုက်တဲ့အချိန်ကဝေဒနာဖြစ်လာတော့ပူလာတယ်အေးကျင်လဲခြေခဲတော့ပြီလို့အေးလာတယ်အေးလာပြီဆိုလို့ရှိရင်ပူလာပြီဆိုလို့ရှိရင်ဩအေးတယ်လို့သိတယ်နာပူတယ်လို့သိတယ်နာနာယုနှစ်ပါးတစ်ထပ်ဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာပဲဝေဒနာခန္ဓာသာသိဝေဒနာကိုဝေဒနာခန္ဓာသိအဲအဲ့ဒါတေသောကသမဲ့ပုဂ္ဂိုလ်ကနဦးဥဆောင်တက်လာတဲ့ဟာကိုယ်သာပါလေဖြတ်တရားမဲ့ပုဂ္ဂိုလ်တဲ့လေဖြတ်တရားမဲ့ပုဂ္ဂိုလ်ရဲ့ရင်နဲ့ရိတ်ရိတ်ရိတ်နဲ့တုံလောက်လာတယ်ခေါင်းတွေလည်းမိုးလာတယ်လက်တွေချီနေတော့ကလှုပ်ရှားလာတယ်ဩငါသိလို့ရှိရင်လေဖြတ်တရားမဲ့လို့တစ်ခါချက်မှအဲ့တော့ပြညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာကိုယ်သမဲ့ရုပ်ကိုသိရဒါကြောင့်မလို့စူးစမ်းပြီးတော့ဖယားမှားတဲ့အတိုင်းဟာကိုနေလားငါလားပြင်လည်းမပြင်နဲ့အဲဝေဒနာတစ်ခုပေါ်လာရင်နားလည်းမသိပဲနဲ့ရုပ်ရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတာတင်းနာပေါ်တော့တင်းတယ်လို့သိတယ်နာနာနှုတ်နှစ်ပါးတစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာကိုသိပြီးတော့ဩဒါဝေဒနာခန္ဓာပဲဆိုဝေဒနာခန္ဓာပါလားဝေဒနာခန္ဓာပါလားဆိုပြီးတော့အဖုံးလိုက်ကြည့်လိုက်နောက်ကြတော့တင်းနာပေါ်လဲဝေဒနာခန္ဓာတောက်နာပေါ်လဲဝေဒနာခန္ဓာထုံနာပေါ်လဲဝေဒနာခန္ဓာအောင်နာပေါ်လဲဝေဒနာခန္ဓာကြက်ထားပေါ်လဲဝေဒနာခန္ဓာအဲပူတာပေါ်လဲဝေဒနာခန္ဓာအေးတာပေါ်လဲဝေဒနာခန္ဓာနာမ်ကိုလိုက်ရဝေဒနာတစ်ခုဖြစ်လာရင်ဝေဒနာခန္ဓာကိုလိုက်နာမ်ကိုလိုက်ပါအသင်းတွေပေါ်လာလို့ရှိရင်သိညာတွေဝါတာတွေဖြူတာတွေမဲတာတွေဗရမရောင်တွေရေမြေတောတောင်သမုတ်တရားတွေဒါတွေသိခဲ့ပြင်းလာတယ်သိအမြင်သဘောအမြင်ပရမအမြင်တွေပရမမြင်တာလိုက်ပြီးသင်ညာကလိန်ထားလို့ရေတွေပဲတောတွေပဲတောင်တွေပဲဆိုသင်ညာကလိန်ထားတာအလိမ္မခံနဲ့ဩမြင်ရမြဟာအသင်းရုပ်တွေပါလားမဲတာလည်းအသင်းရုပ်ဖြူတာလည်းအသင်းရုပ်ဝါတာလည်းအသင်းရုပ်ဗရမရောင်လည်းအသင်းရုပ်သူ့သဘောသူ့ဆောင်းနေကြအဲ့ဒီသူ့သဘောသူ့ဆောင်းနေတဲ့ရုပ်ပါကိုဘယ်လိုပြောင်းလဲနေသလဲတစ်ခုပြီးတစ်ခုပြောင်းလဲတဲ့သဘောတရားကိုကြည့်အသင်းတွေပေါ်လာတယ်ဘယ်လိုပြောင်းလဲသလဲအတိတ်ကအာရုဘကမ္မထာရှုလာတဲ့ပုံပေါ်ကြတော့စိတ်အာယုံထဲမှာအယုစုကြီးတွေပေါ်လာမယ်။တပိုင်းတတကြီးပေါ်လာမယ်။ဆယ်ရက်ဆန်ငါးရက်ထားတဲ့မသားကြီးတို့ပေါ်လာမယ်။အဲပေါ်လာမယ်။အဲ့ဒီလိုပေါ်လာပြီဆိုရင်အာရုဘသဘောတရားကိုဘယ်လိုပြတ်တယ်လဲဆိုတာသူသဘောကိုကြည့်အာရုဘဘယ်လိုပြတ်သွားတယ်လဲ။အယုကြီးကဘယ်လိုပြတ်သွားတယ်အယုစုကြီးပေါ်လာရင်အယုစုကြီးကဘယ်လိုပြတ်သွားတယ်လဲ။ကြည့်သဘောကိုအယုစုကြီးကခေါင်းကြီးပြုတ်ကျသွားမယ်လက်ကြီးပြုတ်ကျသွားမယ်။အဲ့ဒါကြောက်လွဲနေတယ်အာရုဘကအတုပါးသဘောတရားကလည်းတစ်ခုပြီးတစ်ခုပြောင်းလို့ပြည့်နေတာရေမြေတောတောင်သမုတ်တရားပေါ်လာတယ်ပေါ်လာပြန်တော့လဲတဲ့အဲရေပဲတောပဲတောင်ပဲလို့ဒီလိုမသတ်မှန်းနဲ့ပြောင်းလွှဲတဲ့သဘောတရားတွေကြည့်ဩတစ်ခုပြီးတစ်ခုပြောင်းလွှဲတာပါလားတောတယ်တောင်ရဲ့အဲရေရဲ့မရှိပါလားပြောင်းလွှဲတဲ့အသင်းသဘောတရားအသင်းရုပ်ကပြောင်းလွှဲနေပါလားဆိုပြောင်းလွှဲတဲ့ကပြောင်းလွှဲတဲ့သဘောတရားလေးဒါသိသင်္ခါရတွေပေါ်လာပြီဆိုရင်အတုပနှလုံးသွင်းလိုက်ဖယားကြီးတွေပေါ်လာမယ်အဲဓကမတွေပေါ်လာမယ်
နတ်တွေပေါ်လာမယ်အဲယဟန္တာတွေပေါ်လာမယ်ဒါတွေပေါ်လာမယ်ဆိုလို့ရှိရင်အော်အတုပတရားတွေပဲအဲဖရပဲယဟန္တာပဲတဂမပဲတဂါပဲဆိုတာမရှိတဲ့တရားပဲအတုပအယုစုကြီးတွေပဲပုတ်ရမယ်တရားပြည့်ရမယ်တရားဆိုတာအဲ့ဒါမပြောက်စီနေတော့အဲ့ဒါကိုနှလုံးသွင်းပြီးတော့အတုပလက္ခဏာပေါ်လာတယ်အတုပကျွတော့အသိဉာဏ်ကြတော့ပြောင်းလဲတဲ့သဘောကိုရှုသံဌာနပေါ်လာတော့အတုပလက္ခဏာရှုဝေဒနာပေါ်လာတော့ဝေဒနာခန္ဓာရှုအဲ့ဒါဖရားပေးတဲ့အတိုင်းပေးတာဒီအတိုင်းပေးလိုက်လို့ချင်းယောနိသောမနတိကာရမှန်တော့နှလုံးသွင်းရင်ပောတာဗံတဲမကြဘူးပောတာဗံတည်သွားလိမ့်မယ်ဝေဒနာခံစားလာရရင်ပြင်းပြင်းလေးရှုသွားညင်မညာပါနဲ့သန္တရာလာသံတည့်တဲ့ကခန္ဓာကြီးညာလာတာအဲဘုရားကဟောထားတဲ့အနတ္တမပိုင်တဲ့တရားတဲ့အစိုးမရတဲ့တရားတဲ့အနတ္တတရားတဲ့အဲသူသဘောနဲ့သူပေါ်လာတာအဲကနဥစိတ်ကလေးကအာနာပါနတတိကိုယူလိုက်တယ်တောနဲ့ကာနဲ့တောနဲ့ကာနာတောနဲ့ကာနာဒါသိတော့ကြပေါ်လာတာသူသဘောနဲ့သူပေါ်လာသူသဘောနဲ့သူပေါ်လာတဲ့ဥစ္စာကိုအဲမတင်းနဲ့လို့လည်းတောင်းမှလို့မရဘူးမထုံနဲ့မကျင်နဲ့မအောင်နဲ့မကိုက်နဲ့လို့လည်းတောင်းမှလို့မရဘူးသူသဘောနဲ့သူပေါ်လာတာကိုယ်ကနှုတ်ယူတဲ့တရားမဟုတ်အဲအဲ့တော့ဒီရုပ်နဲ့ဒီနာဖြစ်လာလို့ရှိရဲ့အသင်းရှုဖို့သံဌာနရှုဖို့ဝေဒနာရှုဖို့သုံးဌာနပေးတာရှုတတ်အောင်ဒုက္ခပရိပဒါပုဂ္ဂိုလ်ဒုက္ခပရိပဒါပုဂ္ဂိုလ်ဒုက္ခပရိပဒါပုဂ္ဂိုလ်ကြပြီဆိုလို့ရှိရဲ့အသင်းတွေပေါ်လာတယ်အသင်းပေါ်ကနေပြီးသောတာပန်တည်မယ်အသင်းပေါ်ကနေပြီးအနတ္တမြင်မယ်အသိနေကိုပြောင်းလဲတဲ့သဘောတရားလေးကိုကြည့်ဘယ်လိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲနေသလဲ။ဩရုပ်ဆိုတဲ့သဘောတရားဟာပြောင်းလဲနေပါလား။နာမ်ဆိုတဲ့သဘောတရားခံစားမှုဟာဝေဒနဲ့ခန္ဓာပဲ။ဝေဒနဲ့ခန္ဓာပဲလို့ဒါသိသိတာ။သံဌာနာကြီးတွေပေါ်လာတော့အတုပါကိုနှလုံးသွင်း။ဩဒါကြီးကမိမပဲယောက်ျားပဲဖယားပဲကူပဲဘုန်းကြီးပဲယသိပဲမဟုတ်ပါလား။အယုစုကြီးတွေပဲအတုပါကြီးတွေပဲပုတ်ရမယ်တရားပဲအနှစ်သာရမရှိတဲ့တရားပဲစိတ်ထဲကနေပြီးနှလုံးသွင်းလိုက်မမှတ်နဲ့မှတ်နေရပြည့်ညက်ကြီးဖြစ်နေဦးမယ်သဘောလေးကိုကြည့်အတုပါသဘောလေးကိုနှလုံးသွင်းလိုက်စိတ်ကသဘောကိုလိုက်ပါမမှတ်နဲ့ဝေဒနာပေါ်လာလို့ရှင်ဝစိတ်နဲ့လည်းခန္ဓာကိုကြည့်အဲဝေဒနာမဖြစ်ခင်ကိုအဲတော်နဲ့ကံနဲ့ရှုချင်းရှုတော်နဲ့ကံနဲ့မရှုလို့ရှိရဲ့။ဩခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်မျက်စိနဲ့မကြည့်နဲ့။စိတ်နဲ့ကြည့်မြင်လာလိမ့်။ဩဒါကြီးကငါကိုမိမပဲယောက်ျားပဲမဟုတ်ပါလား။လက်ချီကိုမဟုတ်ပါလား။ပို့ရမှာပါလား။အယုစုကြီးပါလား။အတုပါကြီးထိုင်နေတယ်။အတုပါကြီးပါလား။စိတ်နဲ့ကြည့်သာမြင်လာလိမ့်။ခန္ဓာကိုယ်စိတ်နဲ့ကြည့်မှမြင်မှာ။မျက်စိနဲ့ကြည့်လို့မမြင်ဘူး။အဲစိတ်ဓာတ်တွေဝါဓာတ်တွေဖြူဓာတ်တွေမြင်လာလို့ရှိရင်လည်းပဲပြောင်းလဲတဲ့သဘောတရားကိုကြည့်ဘယ်လိုပြောင်းလဲသလဲဆိုတာပြောင်းလဲတဲ့သဘောကိုလာကြည့်ဝေဒနာပေါ်လာလို့ရှိရင်နာမ်နဲ့ရုပ်နဲ့တစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာကိုဒါသိဝေဒနဲ့ခန္ဓာမသိဘဲနဲ့တင်းလိုက်တာတင်းတာကြီးပေါ်လို့တင်းတာကြီးရှုနေရင်ဒိဋ္ဌိကြီးဝေဒနာပေါ်မှာတဏှာဆင့်ဒုက္ခပေါ်မှာဒုက္ခဆင့်တဏှာပေါ်တဏှာထဆင့်အဲပူတာပေါ်လာလို့ပူတယ်လို့များသွားမသိနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့များသွားမသိနဲ့ကျင်းရင်ကျင်းတယ်လို့သွားမသိနဲ့အေးရင်အေးတယ်လို့မသိနဲ့လှုပ်ရင်လှုပ်တယ်လို့မသိနဲ့ဩရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတာဝေဒနဲ့ခန္ဓာပဲခန္ဓာကိုသိဝေဒနဲ့ခန္ဓာသိမှဝေဒနဲ့ခန္ဓာမသိဘဲနဲ့ပူတယ်ပူတယ်ကြိုက်တယ်ထုံတယ်ကျင်းတယ်သိလို့ရှိရင်ဝေဒနာတဏှာကိုကုန်ပြီစိတ်ဓာတ်သင်္ခါရဖြစ်ကုန်ပြီဝရณะခန္ဓာဝရณะတစ်ခုပေါ်လာရင်ဝရณะခန္ဓာလာသိတာတင်လာလဲဝရณะခန္ဓာတောင်းလာလဲဝရณะခန္ဓာထုံလာတာလဲဝရณะခန္ဓာကျင်လာလဲဝရณะခန္ဓာဒါပဲသိတာတင်းနဲ့တောင်းနဲ့ကျင်းနဲ့ကိုမသိနဲ့ဝရณะခန္ဓာလာသိတာဒါတကားတကားမှာပြစိတ်ပြောင်းပေးတာအဲအခုကအကုသို့စိတ်နဲ့ကုသို့စိတ်နဲ့ပြောင်းပေးတာရှိတဲ့ပစ္စုပန်ရှိတာကဝရณะခန္ဓာပဲရှိနာမဲရှိတင်းနဲ့တောင်းနဲ့ထုံနဲ့လို့များဘောမသိနဲ့တင်းနဲ့တောက်နဲ့ထုံနဲ့ဆိုတာကလူတိုင်းသိတာခလေးလေးနဲ့သိတယ်
အဲ့ဒီအသိမျိုးကိုမသိပါနဲ့ပစ္စုပန်ခန္ဓာမှုသဘောဝေဒနာခန္ဓာကိုသာသိအသိနေပေါ်လာလို့ရှိရင်လည်းပဲအာဝင်နေတယ်စိတ်နာပဲဖြူတာပဲနေတာပဲလို့မသိနဲ့အဲ့ဒီလိုသိရင်စိတ်ကလေးများများပျောက်ပြက်အဲစိတ်နဲ့ဝါတယ်ဖြူတယ်မရှိတဲ့တရားပဲအသိဆိုတာရုပ်တရားသက်သက်ကြီးပျောက်လွှဲနေပါလားတစ်ခုပြီးတစ်ခုပျောက်လွှဲတဲ့သဘောတရားသာရှိပါလားလို့အဲ့ဒီလိုရှုပျောက်လွှဲတဲ့သဘောတရားပဲရှိတယ်လံဌာနတွေပေါ်လာရင်အတုပလက္ခဏာကိုရှုဩပုတ်ရမယ်တရားပဲပွားရမယ်တရားပဲအယုတ်စုကြီးပါလားဝေဒနာခံစားရရင်ပြင်းပြင်းလေးရှုသွားအဲဝေဒနာဖြစ်လာလို့ရှိရင်နှာတိပြားလေးပေါ်စိတ်ကထွက်မှသိဝေမှသိထွက်မှသိစိတ်ကလေးပြောင်းလိုက်ဝေဒနာသိနေလို့ရှိရင်နှာတိပြားမသိဘူးဒီနာဟာဘယ်မှမသွားဘူးအဲဝေဒနာသိနေလို့ရှိရင်မခံနိုင်မရနိုင်ဘူးဆိုရင်နှာတိပြားစိတ်ကလေးပြောင်းပေးပါပြင်းပြင်းလေးရှူတော့အဲ့ဒီကြတော့မိတ်မရှူနဲ့မိတ်ရှူလိုက်လို့ရှိရင်ဝေဒနာမခံနိုင်ပဲဖြစ်သွားပြင်းပြင်းလေးရှူသွားတရားပဲသရာဝရိယတတိသမารိပညာဘုံ၅ပါးလက်ကြိုက်တာပါသရာဆိုတာငါဆရာခိုင်းနေလို့ပဲအယုတ်ကြည်ကြည်ခါလူသိရင်သိမသိတရားရဆိုတာအဲ့ဒါသရာပဲဝရိယတဲ့နံကလေးအပြင်ဘက်ထွက်သွားမှဆိုလို့ထိမ့်သိစောက်ရှောက်ထားတာဝရိယတဲ့တတိတဲ့ဝေဒနာတစ်ခုပေါ်လာတယ်တင်းနေတောက်နေထုံနေကျင်းနေအောက်နေအိုက်တဲ့ပေါ်လာတယ်အဲ့ဒီလိုတင်းနေထုံနေကျင်းနေကြိုက်တယ်လို့သိရမှဆိုလို့နာယုံနှစ်ပါးတစ်ထပ်ပြီးဖြစ်တာဝေဒနာခန္ဓာကိုသိလိုက်တာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်ထားတယ်အဲကုသိုလ်စိတ်တင်တာတင်းတယ်လို့မသိနဲ့တင်းတယ်လို့သိတာအကုသိုလ်စိတ်ထုံတယ်လို့သိလိုက်ရင်အကုသိုလ်စိတ်မရှိတဲ့တရားကိုသိတာရှိတဲ့တရားကပြစ္ဆုတ်ပါဝေဒနာခန္ဓာပဲရှိတယ်အဲ့ဒီဝေဒနာခန္ဓာကိုစိတ်ကလေးတင်ထားလိုက်ဝေဒနာဘောအဲ့ဒါပါလဲတတိတရားဘောဆိုတာအယုတ်ကြည်ကြည်ရေခဲအကြီးခန်းခါငါဆရာခိုင်းနေလို့မယ်ဆိုတာတရားဝရိယဆိုတဲ့ဥစ္စာနံလေးအပြင်မဲ့မထွက်အောင်ထိမ့်သိမ့်ဆောက်ရှောက်ပြီးမသွားနဲ့ဆိုပြီးတော့တခါတည်းထိမ့်သိမ့်ထားဝရိယစိတ်တတိဆိုတာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်တင်ရတယ်ဝေဒနာတခုပေါ်ပါသမာဓိရဲ့ဝေဒနာခန္ဓာကိုတိအောင်ရှုရတာအဲပညာဆိုတာဘာလဲတဲ့အကုသိုလ်စိတ်တွေချုပ်ကုန်ပြီစေတသိက်တွေချုပ်ကုန်ပြီသိပြီအပင်လေးပါမသွားတော့ဘူးဆိုတာသိပြီဝေဒနာခန္ဓာမဲ့စိတ်ကိုသာသိဘာပဲပေါ်ပေါ်ဝေဒနာခန္ဓာပဲသိအသိနေပေါ်လာလို့ရှိရင်စိတ်ဓာတ်တွေဝါဓာတ်တွေဖြူဓာတ်တွေမဲဓာတ်တွေပရမညာယုံနေမြတ်ယုံနေလိုက်ပြီးတော့သိညာမပေးနဲ့သိညာပေးနေလို့ရှိရင်စိတ်တသင်္ခါရဖြစ်မယ်သိညာမပေးနဲ့ဩရုပ်ဆိုတဲ့သဘောတရားတွေဟာအသိရုပ်သဘောတရားတွေဟာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲခြင်းသဘာဝလားရှိပါလားကိုင်တွယ်လို့လည်းမရဘူးသဘောတရားတွေအသိဟာသဘောလေးပဲရှိအဲ့ဒီသဘောလေးကိုပြောင်းလဲတဲ့သဘောလေးကိုကြည့်ပြောင်းလဲတဲ့သဘောကြည့်လိုက်ပြီးရုပ်သဘောတွေ့သွားပြီးရုပ်အနာတ္တသိနေဝါရဲဆိုတာကဘာလဲပြည့်ညက်တယ်မရှိတဲ့တရားကိုသွားသိလိုက်သိနေဖြူတယ်နေတယ်ပြားတယ်မဲတယ်ညိုတယ်မှောင်တယ်ဆိုတာဒါမရှိတဲ့တရားစိတ်တတင်ခါတာဖြစ်ကုန်အဲ့ဒီဘောမှာစေတသိက်ချုပ်အောင်လို့ပြောင်းလဲတဲ့သဘောတရားလေးသာသိလိုက်ဘယ်လိုပြောင်းလဲတယ်လဲဆိုတာပြောင်းလဲတဲ့သဘောလေးကိုလိုက်ကြည့်တခုပြီးတခုတခုပြီးတခုတခုပြီးတခုပြောင်းလဲနေလိမ့်မယ်အဆင်းနေရတယ်သံဌာနတွေပေါ်လာလို့ရှိရင်သံဌာနတွေကိုအတုပတင်ရှုလိုက်哦ဒါကြာအတုပါကြီးပဲအဲမိမကောင်ယောက်ျားကောင်ဆိုတာမရှိတဲ့တရားကြီးပဲခန္ဓာကိုယ်လည်းဆင်းခြင်းဝေဒနာတွေကသူ့အသူဖြစ်နေတာနှလုံးဝဲမှန်းနေပါစေဝေဒနာမဖြစ်ခင်ကိုခန္ဓာကိုယ်စိတ်နဲ့ကြည့်ရှုတာသူ့အသူရှုနေစိတ်နဲ့သွင်းရောနေသောမနတိကာရတဲ့။ဩငါအခုထိုင်တာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်အတုပါကြီးပဲအနှစ်သာရမရှိဘူးဒီပေါ်ဥသိနေတာကဝေဒနာသိညာသင်္ခါရဝိညာဏနံခန္ဓာလေးပါဥသိနေသေးလို့ပါလားနံခန္ဓာလေးပါမရှိတော့ဘူးတဲ့ဝေဒနာမရှိလို့ရှိရင်သိညာမရှိသိညာမရှိလို့ရှိရင်ပြုပြင်ပေးတဲ့သင်္ခါရကမရှိဝိညာဏခံစားမှုမရှိနံခန္ဓာလေးပါပြတ်သွားပြီဆိုဒါကြ၃ရက်လောက်ကြာရင်ပေါ်ရပါပါလားကိုယ်ခန္ဓာကိုသိညာပုတ်ရမယ်တရားကြီးပဲပုတ်ပြီးအယိုးကြရမယ်တရားကြီးပဲအနှစ်သာရမရှိတဲ့တရားကြီးပါလားအယိုးစုကြီးပဲမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပါလားဒီပေါ်ဥသိနေတာကဝေဒနာကြီးနာနဲ့ယုတ်
ဥသိနေနာနဲ့ရုပ်ဥသိနေဥသိနေတဲ့ဥစ္စာကိုဒါကြမြင်နေတာမိမကောင်ယောက်ျားကောင်ဆိုတဲ့ဥစ္စာမရှိတဲ့တရားအဲကြာကြည့်ကြတာအဲ့ဒီဝေဒနာတွေဖြစ်လာတဲ့အချိန်ကငါပဲသူပဲမိမပဲယောက်ျားပဲရှိတာမြင်နေတာကြာဒါကြအသုဘကြီးပြပုတ်ရမယ်တရားကြီးအယုစုကြီးအဲငါပဲသူပဲဆိုတာမရှိတဲ့တရားကြီးမိမပဲယောက်ျားပဲဆိုတာဝေဒနာတွေပေါ်လာတဲ့အချိန်ကကြာကြည့်တင်းတဲ့အထက်ဘလူရှိသလဲတင်းတဲ့အထက်မိမရှိသလားယောက်ျားရှိသလားဝေဒနာပဲတွေ့တယ်ဝေဒနာဆိုတာနာနာမဲ့တွေ့တယ်အဲထုံးလာတဲ့အထက်ကိုကြည့်စားဘာရှိလဲမိမရှိသလားယောက်ျားရှိသလားနာတဲ့သူကဘယ်ကလာတာတော့ဝေဒနာပဲနာမဲ့တွေ့တယ်ကြိုက်တဲ့အထက်ရှားကြည့်စားမိမတွေ့သလားယောက်ျားတွေ့သလားငါရှိသလားဝေဒနာပဲနာမဲ့တွေ့နေမယ်အောင်လာတဲ့အထဲကိုရှားကြည့်ကြသာမိမတွေ့သလားယောက်ျားတွေ့သလားငါရှိသလားဝေဒနာနာမည်တွေ့နေမလားကြိုက်တဲ့အထဲကိုငါရှိသလားမိမရှိသလားယောက်ျားရှိသလားဝေဒနာနာမည်တွေ့နေမလားပူလာတဲ့အထဲရှားကြည့်ကြသာမိမတွေ့သလားယောက်ျားတွေ့သလားဝေဒနာနာမည်တွေ့နေမလားအေးလာတဲ့အထဲရှားကြည့်ကြသာမိမရှိသလားယောက်ျားရှိသလားသဘောတရားပဲဝေဒနာသဘောတရားနဲ့သိဖို့သဘောတရားလေးဒါပဲရှိဘာမှမရှိဘူး깟ွယ်လို့လည်းမရဘူးဝေဒနာ깟လို့လည်းမရဘူးပူတယ်ဆိုတာပူတာပြသားဆိုလို့ပြနိုင်လား깟လာရင်깟တယ်လို့ပြသားရလား깟ွယ်လို့လည်းမရဘူးသဘောတရားလေးဒီသဘောတရားကလည်းပါလေဝေဒနာဒီနာနာကိုသာသိတာအဲ့တော့တရုတ်နဲ့ဒိနာဟာဖြစ်လာပြီဆိုလို့ရှိရင်ဒုက္ခကြီးပြမချစ်ဘဲနဲ့ပေါင်းနေရဘယ်လိုပေါင်းနေရလဲတဲ့မတင်းရင်ပဲတင်းမတင်းညာမတင်းရင်ပဲတင်းလာတယ်ဒီမတင်းညာတင်းလာခြင်းနဲ့ပေါင်းနေရကြိုက်လာပြန်တော့ရကြိုက်ထားခြင်းနဲ့ပေါင်းရကြက်လာပြန်တော့ကြက်ထားခြင်းနဲ့ပေါင်းရပူလာပြန်တော့ပူလာခြင်းနဲ့ပေါင်းရအေးလာပြန်အေးလာခြင်းနဲ့ပေါင်းရထုံးလာပြန်ထုံးလာခြင်းနဲ့ပေါင်းရတယ်လုံညင်းရမရမချစ်ဖဲနဲ့ပေါက်ပြီးတော့နေရတယ်ဒါကြီးကိုဒီဒုက္ခတရားကြီးကိုဒီဒုက္ခတရားကြီးကိုတင်တာကြီးနဲ့ပေါင်းရတယ်ထုံတာကြီးနဲ့ပေါင်းရတယ်အောင့်တာကြီးနဲ့ပေါင်းရတယ်ပြတ်လာတာကြီးနဲ့ပေါင်းရတယ်ဒါကြီးနဲ့ပေါင်းနေရမချစ်ဖဲနဲ့ပေါင်းရတယ်လူချင်းရတာမရဘူးဒုက္ခကြီးဒါကြောင့်မလို့ဒီရုပ်နဲ့ဒီနာမလူချင်းကြတယ်တော့ဒီရုပ်ဝေဒနာကိုဝေဒနာကိုဝေဒနဲ့ခန္ဓာသိပြီးအဆုံးလိုက်မထနဲ့ဆုံးမထတခိုင်နဲ့လွတ်သွားအောင်ကြိုးစားပါအဲဝေဒနာတစ်ခုပေါ်လာရင်နင်လာတာလားတိုက်ကြိစိတ်ကတော်ခြင်းလားနောက်စိတ်ကတွန့်တယ်ငါမဟုတ်ပဲရုပ်နဲ့နာနဲ့တစ်ထပ်ဖြစ်နေတာဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာသာသိဒိဋ္ဌိဖြုတ်ပြက်ဝေဒနာဘောကိုဒိဋ္ဌိဖြုတ်ပြက်နာရယ်ကြိုက်တယ်ဆိုတာဒိဋ္ဌိကြီးအဲနာယုံနှစ်ပါးတစ်ထပ်ဖြစ်နေတာဝေဒနဲ့ခန္ဓာပါလားဝေဒနဲ့ခန္ဓာဒီနာမဲဟောနာကိုပြောက်ပလိုက်ဝေဒနဲ့ခန္ဓာဒီနာမဲနာဤသဘောဘာလို့တာလဲရုပ်ဝေဒနာခံစားတယ်ဘယ်လိုခံစားတယ်လဲဆိုတော့သဘောလေးကိုလိုက်ကြည့်ဦးလက်ဦးစိတ်ကလေးကတော့ဝေဒနာခန္ဓာကိုသိလိုက်ဝေဒနာခန္ဓာကနေပြီးဝေဒနာခန္ဓာကနေပြီးနာမ်ပြောင်းနာမယ်ဝေဒနာခန္ဓာဒီဝေဒနာဒီနာနာဤသဘောဘာလို့တာလဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်ပြီးဆိုလို့ရှိရင်နာဤလက္ခဏာတွေ့နေမယ်သာမြင်냐တင်တာလဲခံစားတယ်တောင်းတာလဲခံစားတယ်ထုံတာလဲခံစားတယ်အောင့်တာလဲခံစားတယ်ကြတာလည်းခံစားရတယ်ပူတာလည်းခံစားရတယ်အေးတာလည်းခံစားရတယ်လှုပ်တာလည်းခံစားရတယ်ခံစားရတဲ့သဘောလေးကိုတရားကျတော့အသိနေမြင်တဲ့ပုဂ္ဂိုလ်ကလည်းပြောင်းလဲတဲ့သဘောတရားကိုသိဘယ်လိုပြောင်းလဲနေသလဲအတုပသဘောတရားကြီးပေါ်တဲ့ပုဂ္ဂိုလ်ကမပြောင်းသေးနဲ့ဒိဋ္ဌိသတဏှာသတဲ့အတုပပေါ်လာရင်တဏှာသမယ်ဒိဋ္ဌိရဲ့တဏှာရဲ့အတုပအရှုခိုင်းတာကတဏှာသဝေဒနာကိုနာဣလက္ခဏာရှုခိုင်းတာကဒိဋ္ဌိသဝေဒနာဘောကိုဝေဒနဲ့ခန္ဓာကိုရှုလိုက်တာဒိဋ္ဌိသအသင်းကိုရှုလိုက်တော့ပြောင်းလဲတဲ့သဘောတရားစိတ်နဲ့ဝါတယ်လို့မသိပဲနဲ့ပြောင်းလဲတဲ့သဘောတရားလေးကိုရှုလိုက်တာကဘာလဲဒိဋ္ဌိသပဏ္ဌာနာအကောင်းတွေကိုမြင်လာလို့ပေါ်လာလို့ရှိလို့ရှိရင်အတုပတင်ပြီးနှလုံးသွင်းလိုက်ရင်ဒိဋ္ဌိသ
အတုပါကြီးပေါ်လာလို့ရှိရင်အဲ့ဒါတဏှာတိုက်တာပဲဒိဋ္ဌိရောတဏှာရောတွဲသက်ဖြစ်တယ်သမပဋ္ဌာန်အတုပါနှလုံးသွင်းလိုက်တယ်ဒိဋ္ဌိရောတဏှာရောသိတာပဲဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားပါယောဂီတွေမလျှော့နဲ့နော်အဲတရားပဲအယုတ်ကြည့်ကြည့်ရခသေးခြင်းနဲ့သေရောဆိုရင်ဒီစိတ်ကိုထားလှမ်းမြမပြည့်နဲ့တထိုင်နဲ့အပယ်လွတ်တယ်တရားပဲရှင်းစိတ်နဲ့နောက်စိတ်တော့ဝေဒနာတစ်ခုပေါ်လာရင်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူသွားပြီးနှာသီးပြားကိုကြောင်းလိုက်ထွက်မသီးဝေမသီးထွက်မသီးဝေမသီးထွက်မသီးဝေမသီးစိတ်ကလေးကြောင်းလိုက်စိတ်ကလေးကြောင်းလို့လည်းရတာပဲမရဘူးဝေဒနာသွားသိလိုက်ဝေဒနာသိလည်းပြားပြီးတော့နာဒုက္ခဝေဒနာမခံစားခြင်းမခံစားခြင်းတော့ဘယ်ပြည့်လဲတဲ့အရှူကမရတော့နာသီးပြားပြည့်သည်နာသီးပြားသိလိုက်ဝေဒနာသိလိုက်နာသီးပြားသိလိုက်ဝေဒနာသိလိုက်နဲ့အဲပြင်းပြင်းလေးရှူသွားချိန်မှာသမာဓိနဲ့ပညာနဲ့ချိန်သမပဋ္ဌာန်ဘောင်ချိန်ကြိုက်သွားဝေဒနာတစ်ချက်သားဆိုရင်သမာဓိကတစ်ချက်သားဝေဒနာ၅မှုသားဆိုရင်သမာဓိက၅မှုသားဝေဒနာနှစ်ချက်သားဆိုသမာဓိက၂ချက်သားယူသမာဓိနဲ့ပညာနဲ့ချိန်သမารိနဲ့ပညာနဲ့ချိန်လိုက်တဲ့အချိန်ခါကျနာဟာသိနေတယ်အဲ့ဒါနာသဘောကိုသိနေတယ်ဘယ်လိုလဲတဲ့ဒုက္ခဝေဒနာမခံစားရင်တော့နာဘယ်ပြည့်လဲတဲ့နာရိယပြည့်သိတယ်ချိန်တိုင်းမှသိမှာနာဖြစ်ပြက်သိတာဟုတ်ချိန်လိုက်တော့မှအဲ့ဒါမှဒုက္ခဝေဒနာမခံစားရင်တော့နာရိယပြည့်သိလိုက်ဝေဒနာသိလိုက်နာရိယသိလိုက်ဝေဒနာသိလိုက်အဲ့လိုသိနေမယ်အဲဝေဒနာလိုက်ရင်နာဟုတ်လိုက်နာရာကြီးကိုမလိုက်နဲ့နာဘယ်လိုခံစားနေတယ်လဲဆိုတာသိလောစိတ်ကလေးကတော့ဝေဒနာခန္ဓာကိုသိလိုက်ဝေဒနာခန္ဓာကနေပြီးတော့ဝေဒနာဒီနာနာဤသဘောဘာလို့တက်လဲသူသဘောလိုက်ကြည့်နာဒီပြသိလိုက်ခါကဒုက္ခဝေဒနာတွေသွားသိလိုက်ခါဒုက္ခဩနာဟာဒုက္ခနဲ့ဒုက္ခခံစားရတယ်ခံစားတဲ့သဘောဒုက္ခဒုက္ခဆိုတာမရှိတဲ့တရားဒုက္ခဆိုလို့ရှိရင်မရှိဘူးဒုက္ခဆိုတာမရှိတဲ့တရားဩပြစ်ဆုံးပါစိတ်ကလေးကဘာလဲယုတ်ဝေဒနာနာခံစားတဲ့သဘောတရားလေးပါလားလို့ဆိုတာခံစားတဲ့သဘောလေးကိုအထုတ်တတ်တာခံစားတာလေးကိုလိုက်နေပါအသေးလေးမြင်နေတဲ့ပုံကလည်းပြောင်းလဲတဲ့သဘောလေးကိုလိုက်နေပါဘယ်လိုပြောင်းလဲပြီးတော့နေသလဲဖောက်ပြန်နေသလဲပြောင်းလဲတဲ့သဘောတရားကနေပြီးတော့အော်ရုပ်ဆိုတဲ့သဘောကပြောင်းလဲပြီးဖောက်ပြန်နေပါလားဖောက်ပြန်နေတဲ့သဘောကိုသုံးသပ်လိုက်ရုပ်လက္ခဏာလိုက်နေတဲ့ပုံကအသင်းရုပ်လက္ခဏာတက်ခဲ့တဲ့ပုံကဖောက်ပြန်နေတဲ့သဘောတရားကိုသုံးသပ်လိုက်လက်ဦးတော့ပြောင်းလဲတဲ့သဘောတရားရုပ်အနတ္တကြီးပြောင်းနေလိမ့်မယ်တခုပြီးတခုတခုပြီးတခုတခုပြီးပြောင်းလဲနေတဲ့အသင်းလေးသိမ့်လိုက်ဝါလိုက်ကြားလိုက်ဖြူလိုက်မဲလိုက်ဗရမယာရောင်မြားရောင်မဲရောင်ရေမြေတော်တောင်းသမုတ်တရားဒါအသိနေသင်ညာကလိုက်ပြီးရေပဲတော်ပဲတောင်းပဲအဲစိမ့်တယ်ဖြူတယ်မဲတယ်ဆိုတာသင်ညာတွေစိတ်တသင်္ခါရစေတသိက်တွေအသိကတော့သူသဘောနဲ့သူပြောင်းလဲပြီးတော့ဖောက်ပြန်နေတဲ့ရုပ်လက္ခဏာရှိဖောက်ပြန်နေတယ်ပြောင်းလဲနေတယ်အဲ့ဒါပဲရှိပြောင်းလဲတဲ့သဘောတရားလေးကိုဘယ်လိုပြောင်းလဲနေသလဲဆိုတာကိုကြည့်ဝေဒနာတွေးတဲ့ပုဂ္ဂိုလ်ဝေဒနာဒီဝေဒနာခန္ဓာဝေဒနာခန္ဓာဒီနာနာဤသဘောဘာလို့တက်လဲသူသဘောလိုက်ကြည့်ဝေဒနာခန္ဓာပြင်းပြင်းလေးရှူသွားရှော့မပေးနဲ့ဝေဒနာခန္ဓာလာလို့ကျင်းရင်တော်ကျင်တဲ့စိတ်တွေဖြစ်လာလိမ့်မယ်တော်ကျင်တဲ့စိတ်တွေဖြစ်လာရင်ရှင်းစိတ်ကတော်ကျင်နောက်စိတ်ကတွန့်တယ်ပေကျင်တဲ့ပေရောငါတိတထိုင်နေတဲ့အယုတ်ကြည်ကြည်ခံနာမမဟုတ်ပဲနာယုတ်နှစ်ပါး